ทีนี้ศาสนาตอนนี้2548นี้พุทธศักราช2366ขุนนี้ปฐมวาจุลาซัน2ရက်คริสต์ศักราช2004ขุนนี้จุลา18ရက်เมืองเมมาพุทธบาทาอติงจีนิยูเจซีမျိုးอีพระนานายกเสียรพระญาติญาติอุทิศปันสินด้วยศาสดาตางารอရှင်เนี่ยတို့ဤခွင့်ပြုမိတ်ကိုနာခံမှတ်သားပြီးတော့ဘုန်းကြီးယနေ့ဣတိယဝေကြွားဥလာကြတဲ့ဒကာမတွေကိုခန္ဓာညာရောက်ပရိစ္ဆေသုံးပါးသစ္စာဒေသနာတို့ကိုကျေးဇူးပြုမှာဖြစ်ပါတယ်ဒီဒေသနာတို့ကိုယခုလိုဟောပြောကျေးဇူးပြုနိုင်မှုမှာလဲဘုန်းကြီးနေနဲ့အဲ့လောက်ထိအောင်စွမ်းနိုင်တဲ့ဉာဏ်မရှိပါဘူးဒီလိုရှင်မဟာဒီဆရာတော်ဘုရားကြီးတို့ဒီလိုရှင်မဟုတ်ဆရာတော်ဘုရားကြီးတို့ရဲ့ဥပနိဒယကိုဘုန်းကြီးနာဂမတ်သားလို့မှတ်သားမိတဲ့ညာလေးကိုဒကာမတွေကိုထပ်ဆင်းပြီးတော့တိုက်တွန်းပြီးတော့ကျေးဇူးပြုပေးမှဖြစ်ပါတယ်အဲဒါကြောင့်ဒီနေ့ဒီဆရာစကံဘုရားအားလုံးအမြတ်တည်ထားတဲ့အောက်ဆန်းဆရာတော်တို့အမြတ်တည်ထားတဲ့ဘုန်းကြီးနေမိမိဉာဏ်နဲ့ဘောရမဟုတ်ဘူးဆရာတော်ဖျားကြီးရဲ့ဉာဏ်ကိုမိသမီးလေးထပ်ဆင်ပြီးတော့ပေါင်းပူပေးတဲ့သဘောပဲပဲဒီလိုနှလုံးသွင်းပြီးနာခံကြပါလို့တတိပေးပါတယ်ဟောခံပါတယ်ဒါကြောင့်ယနေ့တရားပွဲကြီးဖြစ်ပြီးတော့အတွက်စီမံဆောင်ရွက်ကြတဲ့ဆရာတော်ဖျားများနေတဲ့ကွာအားလုံးတော့ဘုရားတရားဓမ္မအပေါင်းတို့ဟာအနက်မှာတက်ကတန်ត្រာကတန်ត្រာမှာရှိလေးစီလျားလာခဲ့တာခရီးတဆူတဆူနဲ့ကြားမှာအယူ73မိုင်လောက်တက်လာအောင်မသေးသေးထက်ခဲ့တယ်ဘဝဒီမကြီးနိုင်ပါဘူးအဲ့ဒီလိုမကြီးနိုင်လို့အယူ73မိုင်လောက်တက်လာအောင်အယူတွေထက်ခဲ့တယ်ဘဝဒီမကြီးနိုင်တဲ့အတွက်ဒီနေ့တရားဟောတဲ့ဘုန်းကြီးနဲ့အားလုံးသောတရားနာပရိသတ်ဒကာဓမ္မတွေဟာမတော်မဆတဲ့ပုဂ္ဂိုလ်မရှိအားလုံးဘဝတန်ခါကတွေ့ခဲ့ကြုံဆုံးခဲ့ကြရတဲ့ယခင်ကလည်းပဲတွေ့ကြကြုံရဆုံးကြရလို့ဒီခုလည်းပဲဒီနေရာဒီဌာနမှာလာပြီးတော့တွေ့ကြကြုံရဆုံးကြရခဲ့တယ်။အေးနိဗ္ဗာန်မြတ်ပြီတန်ត្រာမှာလေချောင်းမယ်ဆိုရင်သူကတန်နေရာတစ်ခွေ့မှာဒီလိုပဲတွေ့ကြဆုံးကြကြုံကြရအောင်မှလည်းဖြစ်ပါ။အဲ့လိုတွေ့ကြကြုံရဆုံးကြရတဲ့အာလုံတော်မြောင်းဖောင်းစီရောမြောပါရမီတဲ့ပဋ္ဌာန်းစေအာလုံပုဂ္ဂိုလ်တရားဓမ္မတွေကိုဒီခုလိုဒီနေရာဒီဌာနဤတန်ត្រာကိုဒီခုလိုပြန်လဲဆုံးတွေ့တဲ့အချိန်ကဘုန်းကြီးနေတဲ့အကြောင်းကျိုးတွေဆက်ပြီးတော့ဒီလိုတရားဟောပြီးကျေးဇူးဆက်ခွင့်ရတာကိုအထူးလည်းပဲဝမ်းမြောက်ဝမ်းသာလို့ဖြစ်ပါအခုလိုကြုံတဲ့ခါမှာကဘာကဘာမကလည်းပဲမိမိတို့ကိုယ်ပိုင်ခြင်းလေးကိုအချိန်ပေးပြီးတော့ဒီတရားဒေသနာတော်ကိုနားကြားကြတော့ဘုန်းကြီးကလည်းပဲကိုယ့်ရဲ့ကိုယ်ပိုင်ခြင်းလေးတွေကိုဒကာဓမ္မမြတ်အတွက်အသုံးချပြီးတော့အချိန်ကိုတန်ဖိုးရှိစွာအသုံးချမှာဖြစ်ပါဒါကြောင့်ယောပရိသသမုပ္ပါဒံပတ္တိသောဓမ္မံပတ္တိဆိုတဲ့ရှင်သာယဂုရေကိုရမေကြီးဟောပေါ်ညွှန်ကြားသွားတဲ့ဒေသနာကိုကျေးဇူးကြီးတဲ့ဆရာတော်ဘုရားကြီးကထပ်ဆင့်မိန့်ထားတာကအကျဉ်းသူဒီခန္ဓာပရိစ္ဆေသမုပ္ပါဒ်သစ္စာတရားကိုသိရင်တရားသိတယ်အကျဉ်းသူဒီခန္ဓာပရိစ္ဆေသမုပ္ပါဒ်သစ္စာတရားကိုမသိရင်တရားမသိဘူးတဲ့ဆိုလောကမှာတရားသိတာရယ်တရားရှိတာရယ်မျိုးရှိပါဘူးဒုံဘာတေကတည်းခုအနေနဲ့ပြန်ကြည့်မယ်ဆိုရင်လည်းလူဘဝလူလောကကြီးကလူဖြစ်ဖို့ဟာအမတန်ခဲနေတယ်ဒုံဘဝတခုလို့ဖျားဟောတာမနုဒတဘဝဒုံဘဝအဲ့ဒီလိုမနုဒတဘဝဒုံဘဝအမတန်ခဲနေလူဘဝကြီးကိုခွန်ကြီးတို့တွေ့တကာဓမ္မတွေရကြတော့အော်ငါတို့အရတော်လေးစွာလို့ဒီလူဘဝမြတ်ဘဝလာဖြစ်ရအဲ့ဒီလိုလူဘဝရပြည့်နောက်ကမှသရသမ္ပတ်တရားဘဝဒုံဘဝဆိုတဲ့အတိုင်းသရတရားပြည့်စုံမှုနဲ့လိုအပ်တယ်ဟောအခုတော့ခွန်ကြီးတို့စီတော်မြို့တော်မြတ်ကသရတရားတွေရှိကြသရတရားတွေရှိကြလို့လည်းပဲဒီလိုတရားပွဲကိုရောက်လာကြတယ်ဒါနတွေပြုကြတယ်သီလတွေစောင့်နေကြတယ်တရားတွေနားကြတယ်တရားတွေအထုတ်ကြတယ်သရတရားရှိလို့အဲ့လိုသရတရားရှိဖို့ဆိုတာလေအမှန်တန်ခဲနေတဲ့ဒုံဘခုဆိုဟောဒီသရတရားရှိလာပြီးအတွက်ကြောင့်လည်းပဲမိမိတို့မှာရတောင်ရခဲ့ဖြစ်တဲ့ခဲနေတဲ့ဒုံဘတခုလည်းပဲရထားကြဒီတော့မှတရမတောင်းတာအတိဒုံဘံဆိုတော့သူတော်ကောင်းတို့ဤတရားဝါသစ္စာနဲ့လျော်ညီတဲ့တရားနာဖို့ကြတော့အတိဒုံဘံနဲ့အလွန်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 ကိုခရင်ထားပါလေ
အဲ့ဒီလိုခရင်လှတဲ့ဒုံတော်ဘာတရားကြီးဩယနေ့ဝန်တာစရာကောင်းတာဘုန်းကြီးတို့ဒကာတော်ဘာတရားကြီးအဲ့ဒီဒုံတော်ဘာတရားပြည်ပြီလို့ဒီလိုဝန်တိုင်းဘာကြောင့်ဘုန်းကြီးကလည်းအခုဒီဘေးကိုရတယ်ဒကာတော်ဘာများကလည်းတစ္ဆာတရားများကြောင်းရှိအဲ့တော့တစ္ဆာတရားဒီပရိသတ်ဘုရားတရားတွေဆိုတာဟာဘုရားတဆူတဆူပွင့်မှာတန်ရင်နာရတိရတဲ့တရားချစ်တည်တို့ကြောင့်ယနေ့အားလုံးဆွေတော်မျိုးတွေများအကြောင်းကိုတ
ကံကြည့်ရှင်ရဲ့ကြီးများတဲ့အခွင့်အရေးတစ်ခုရပြီလို့ဘာမြောင်းမှန်းတာဖြစ်ရ။ဘာမြောင်းမှန်းတာဖြစ်ရ။ကံကောင်းထောင်းမှလို့ဘယ်တော့ပဲမမိတော့မှထိ။ဘုရင်မတွေ့နိုင်တော့ဘုရင်ပေါင်းမြောင်းများစွာထိပေါက်ပြီမဲ့ဒကာဓမ္မညာဒီလောက်ဝင်တာစရာမကောင်း။အဲ့ဒီပုဂ္ဂိုလ်ဘုန်းကြီးတို့ကကံထူးတဲ့ပုဂ္ဂိုလ်ကံကောင်းတဲ့ပုဂ္ဂိုလ်။ဘာကံထူးရှင်လို့မပြောခြင်း။ ဒီနေ့ခေါင်းကြီးတို့တရားဓမ္မတွေကိုဘုရားမဟာကံထူးရှင်လို့ပြောပါတယ်။တရားစရင်စာချင်းခေါင်းကြီးကတရားဓမ္မတွေကိုမြောက်ထုတ်ပြင်ကုန်တဲ့ဒီလိုပြောတယ်လို့သဘောမပေါက်ဘူးယူဆပါ။ဘာဖြစ်လို့လဲလို့ဆိုတော့စတာတော့အပါယသနာကရတတိတာဆိုတာဘုန်းကြီးတို့ဆရာတော်ပြင်မကြားမလဲဆုံးပါ။သစ္စာမသိတဲ့ပုဂ္ဂိုလ်များရဲ့နေနည်းအိမ်ဒီအပယ်လေးပါးပါပဲဆိုတော့အဲ့ဒါကဟိုကဒေသနာစဉ်အပြီးညွှန်ကြားချ
ဝိပစ္စာလို့ဝေဖန်ရမယ်ပိုင်းခြားအရန်ပြောတဲ့နဲ့လက်ခံလို့မရအဲ့တော့မှတစ္ဆာမသိတဲ့ပုဂ္ဂိုလ်မြတ်ညီမြင့်ဒီအပေလေးပါဆိုတော့တစ္ဆာတရားဆိုတော့ဘာလဲပုဂ္ဂိုလ်ပြန်မရအကိုတစ္ဆာမသိသေးဘူးတစ္ဆာမသိသေးရင်ကို့အတွက်ကတော့အပေနဲ့ညီနေပြီလို့လည်းဒီလိုပဲဆုံးဖြတ်ကြည့်ကြမယ်ကြံပြရပြီပေါ့အဲ့တော့သစ္စာမသိတဲ့ပုဂ္ဂိုလ်များဤနေနေဒီအပေလေးပါဆိုဟောယနေ့ဘုန်းကြီးတို့တရားဓမ္မသစ္စာတရားတွေပြစ္ဆာသုံးပါးတွေနာမနိုင်သိမယ်သိမှလို့မလို့ကျင့်မယ်မနိုင်မသိဘူးမသိမကျင့်ဘူးမသိဘဲနဲ့ကျင့်နေလို့ကတော့တော်တော်နဲ့ခရီးမပေါ့ဘူးကုသိုလ်တော့ရပါအဲကြောင့်မို့သိဖို့အတွက်ကိုတရားနာရမယ်တရားနာပြီးတဲ့ခါကျတော့တရားရှိဖို့အတွက်ကိုတရားကျင့်ရဒါကြောင့်နာလဲနာကျင့်လဲကျင့်အဲ့ဒီလိုနာလဲနာကျင့်လဲကျင့်လိုက်တော့တသလုံးတသံကြာလုံးကတန်ကြာမှာအမျိုးမျိုးဒုက္ခပြီးလာတဲ့တော်ဘာတော့တမောမာနာဒိဋ္ဌိအဆရှိတဲ့ဒီလိုကိလေသာတွေဒီလိုမှရန်သူတွေအဲ့ဒီလိုရန်သူတွေကိုကိုကနေပြီးတော့နိုင်နေသွားပြီဆိုရင်ငါကတရားနာလို့ညာကခန္ဓာလှဲ့တာတရားဝဲတယ်မှာကိုဒီတရားအတိတွေမိမိတို့ကကိမ့်သွားရင်အဲ့ဒီဘုရားဘာဖြစ်ပြောပြောအပေဘေးအတိတော့ဝေးသွားတယ်အဲ့ဒီလိုအပေဘေးကဝေးနိုင်အောင်ဆိုတာရွှေနေလဲဆက်လို့လည်းမရဝင်နေနဲ့ဆက်လို့မရစီးပေါ်ကရာထုပုံတင်နဲ့ဆက်လို့မရအတိုင်းဝိုင်းနေလည်းပဲဆောင်ရွက်လို့မရဘာနဲ့ဆောင်ရွက်မလဲတစ္ဆာတရားကလည်းဆောင်ရွက်နိုင်တယ်တစ္ဆာတရားကလည်းအခုလူပြီးနေအဲ့တော့တစ္ဆာတရားကိုမိမိတို့နားတဲ့အထုကိုရလိုက်ပြီဆိုတာဟာခေါင်းကပြောတဲ့လင်ပေါင်းမြောင်များစွာကိုမိမိတို့ရထားတဲ့ပုဂ္ဂိုလ်ထက်အဆမြောင်များစွာတာရင်ဒါကြောင့်ဒီလိုဓမ္မတစ်ခုလေးတရဏဂုံတစ်ခုလေးတည်သွားတာနဲ့တပြိုင်နက်တရားလေးကိမ့်သွားပြီဆိုတာနဲ့ဒီတိုင်းနဲ့အဲ့ဒါစတိဝိမန္တမင်းကြီးရဲ့စီးစိမ်တဲ့မိမိတို့ကတန်ဖို့ရှိတယ်လို့ဗရမညပါလေတေးသေးချာချာလာထားတော့အဲ့တော့ယနေ့တရားဓမ္မညဟာဘုန်းကြီးနဲ့တို့ကအလုံးစုံလုံးမျိုးတော့တရားဓမ္မနဲ့ဒီနေ့အဖြစ်ဘာကံတူးရှင်ဖြစ်တဲ့နေ့လို့ဒီလိုဝမ်းမြောက်ဝမ်းသာဖြစ်ရတာဘုန်းကြီးပျောက်ပြောတာမဟုတ်ဘူးတော့ပရိသတ်သုံးပါးကိုသင်လိုက်တဲ့ခါကျတော့ဒီဘုံတိနေတဲ့ခြာကျော်ဒါကြောင့်ငါတို့တကယ်ကံတူးတာပဲလို့ဒီလိုဝမ်းသာရအဲ့တော့ဘုန်းကြီးဒီကနေ့ကျေးဇူးပြုဟောရမယ့်တရားကတော့ခန္ဓာညရောပရိသတ်သုံးပါးဒေသနာဖြစ်ပါတယ်လူရင်းလေးပေါ့တရားတွေဆိုတာဓမ္မခန္ဓာဝါရှင်းဆောင်လို့တော့အများကြီးပဲသိစရာကြီးကျင့်စရာကြီးအများကြီးပဲအဲ့ရနေပြီးတော့ဘုန်းကြီးမှတ်မိတဲ့များလေးကိုလွှဲချပြီးတော့ကျေးဇူးပြုလိုက်ပြီးတော့ပဋိစ္စသမုပ္ပါဒ်ဒေသနာပဲဖြစ်ပါအဲ့တော့ပဋိစ္စသမုပ္ပါဒ်ဒေသနာကိုဘုန်းကြီးစပြီးတော့ဟောတော့မယ်ဆိုတော့ဘုန်းကြီးဥပနိဒေယကတော့ဘုန်းကြီးဆရာတော်ဥပနိဒေယပဲဘုန်းကြီးကိုယ်တိုင်လည်းမာစီတော်ဒိဋ္ဌတော်ထင်ရှားဆရာတော်ဘုရားကြီးချင်းမှာကိုလာပေါင်းမြောင်များစွာကိုတော်တော်ကြာကြာဒီလိုဥပနိဒေယခံယူပြီးတော့လည်းတကယ်ကိုအားထုတ်လာခဲ့တယ်အဲ့ဒီဥပနိဒယတွေဘုန်းကြီးတို့ယူပြီးတော့ယနေ့ကျေးဇူးပြုပါဖြစ်ပါဒါကြောင့်ပရိစ္ဆေသမုပ္ပါဒ်ကိုနားမလဲသဘောမပေါက်လို့ရှိရင်ဒီဘက်ကတရားမသိဘူးပရိစ္ဆေသမုပ္ပါဒ်ကိုသဘောပေါက်နားလဲမှတရားသိတယ်ဆိုတော့ဖိုးတန်တဲ့လူဘွားကြီးရောက်ပြီးတော့မှတရားမှမသိဘူးဆိုလို့ရှိရင်မိမိတို့ဘဝဟာအလကအချင်းကြီးဖြစ်သွားပါတယ်လူဖြစ်တာအလကဖြစ်သွားတယ်ဒီနေ့လာလည်းပဲစာအုပ်ကြီးကျမ်းမကြီးတိုင်းကြီးစီဝါကြီးလိမ့်စားလိုက်ပြောလိုက်ပါလိုက်တွားလိုက်ဒါနဲ့ပဲအချင်းကုန်တာပဲအဲ့ဒါနဲ့အချင်းကုန်တော့ဘယ်ရောက်အာမမီနီမတစ္ဆာမတစ္ဆာအလုပ်တွေမလုပ်ဘူးဆိုတော့ကဒီပုဂ္ဂိုလ်ကတွားရတာဒီအပေလေးပါပဲဒါကတော့ဘုန်းကြီးကသဘောတရားပိုင်းရှိပိုင်းရှင်းလာနောက်ပိုင်းဒီပရိစ္ဆေသုံးပါးဒေသနာနဲ့လာတဲ့ခါကျတော့သူကပုံမြင်နေတယ်ဝင်လာလိမ့်ဒါကြောင့်မို့ယနေ့
ကဘာကြီးဟာအထွတ်ထိပ်ရောက်လာကဘာတက်နေတဲ့တိုးတက်နေတဲ့ကဘာကြီးမှာဒီတော့အမတန်တိကြမှာသိပ္ပံကိစ္စအမတန်တိကြမှာဖြစ်ပါဒါကြောင့်ယနေ့ထိုးလိုက်တရားလို့ခင်ဗျာအဲ့ဒီသိပ္ပံကြီးတဲ့ပုံကြီးသိပ္ပံကြီးကြောင့်တိကြတဲ့တရားတွေပဲဆိုတာကိုမိမိတို့ခန္ဓာဉာဏ်ရောက်ပရိစ္ဆေဘုရားထိတနာကနေပြီးတော့တက်တည်ပြပါလိမ့်မယ်အဲ့ဒါကြောင့်ရှေးဥစွာတရားမဟောမီဘုန်းကြီးတို့တရားနာနည်းလ
တရားနာနေတဲ့ဒီဆိုတာကဘုရားဘုဟုဇာရောပြရဲ့ဥပ္ပန္နိယာနေခြေသူကြီးမှာဆိုတော့ဇာရောပြရဲ့တရားဟောတဲ့ခါမှာသူတမားတဲ့တန်းရှောက်တယ်ဒီလိုဟောတယ်အဲ့လိုခြင်းမရှိဘယ်လိုဟောလဲလို့ဆိုတော့ယုတ်ထုပစ္စည်းလေးတွေနဲ့ဘုလိုပြတယ်ယုတ်ထုပစ္စည်းလေးနဲ့ပြတယ်အဲ့တော့ခွန်ကြီးတို့ဒီမှာဒီကိုကလေးတွေပါလာဒီလိုယုတ်ထုပစ္စည်းလေးတွေနဲ့ပြတယ်ဒီလိုယုတ်ထုပစ္စည်းလေးတွေန
Cuma bisik lagi ni lupa. Ada oh di dia hobo honi ale. Tercek mama ah tercek mama nara hobo honi baru di lupa bawa bawa. Ada oh di bawah honi ya dia hore honi ni ni mak kau lagi mau mau dia. Ada di lupa mau dia ye dia nara beri tengah ni sini nara lupa bawa. Di kau buji ya. Jadi dia nara ni bawa. Di lupa. Jadi apa uji mana? Kau buji. Alu tidak apa? Jadi apa uji mana? Kau buji. Kau buji. Kau jadi lupa. Amui pilih ni tuara pun, no? Kau jadi tuara dancing hall tuai ni, amat dan kau ni dia. Kau ada le, amat dan uji ni nak tu tu. Selalu je, ubah ni dia kan? Kau jadi cara gua, dekat rumah ni, hee di rumah kau bawa tu tu. Hee hall ni tu dekat rumah ni, nahl ni, nahl ni, kau punya ni dia nahl ni, semua macam dia. Kau ada mood dia, dia nahl tuara ni, kau pilih gua dia ni. Air rumah. Nahlemu mesti deh, terlele biang biru kau. Tiada nara beri tadi nahle itu mau follow bisu rumah kau naudesinte di rute biru kau tua. Eh ini ni seroga nyonjatare, kau pun nyonjatare, dah kaya. Kau keliri kainjare, mau biang dia kau buji apa? Kau kainjare mau buji mana? Kau buji mana? No, mirai siam mana? Mirai mana balu amle? Siam mana punya drama. Tiada hari pukul ni tiada nara dekat mana. Abi jilok dah, no? Mirai baru amle? Siapa? Mirai macam ni pukul ni baru kau ni, no? Tiada jauh no. Terus cak bo, hala? Pukul jilok jauh no, kini saya cini, hala? Ero, amat dah mahu kini saya kau ni tiada bo. Terbaru ni elu, jadi macam ni, he? Dekat mana dia pukul? Jadi lawan sanji je ni pukul. Dia buat bina, panik tu dia lah, dia bawa. Tanah itu dia hulur atau buat dia bawa. Di dia kan, ini lupa. Panik lu leh lu suruh. Hore dia kan, kananya yang hore kacau, puni lu. Logo terasa kan, udah tua lah. Logi ye, logo tu leh, penyusir leh, no, penyusir leh. Logi sura kan, acai gula ni lu tua lah, la. Logi aja itu logo lah. Tahu perisa tu apa tinggal itu. Logi aja itu puni roti mama. Tenar apa? Baru leh? Logi aja itu tenar aja itu kau leh. Baca aja leh? Tenar. Aduh. Logi ni ni sura. Lu kisah awal awal ni lu ye ya. Kisah awal awal ni. Tapi apa? Lekan ni aku bisu. Aduh tenar aja itu hobi ya. Aku logo tu rasa kan tu dia leh. Kan macam siapa tua? Tua. Seni ber tua. Seni ber tua bisu leh. Luri aja itu. Horu melayu, sah horu yang mendera ni macam itu horu. Maksud, puni lu buat tanah yang lama tua, tengah hari macam lu nipiru, buat mahalah, ini sah me, tua me, lama me, ni me, thay me, halah, aji kongong ji me, kongong nahtong me, kongong wu me, kongong sah me, kongong yang lu gumi yang te me, buat mahatese ni tese ni yang lu me, halah, diwa ni mu nawa tau mahatapiru ni u me, sero. Eh ni lu tu buat, tu dia tu dia jom, lokai cibawa jom orang, ni nak sikit macam siapa? Eh ni cibawa jom we, dia je kat dia gua kau ni tengah awal we, tengah mana dia pakol eh? Tengah so nenek ni perisai kau berdiri tengah mana? Kau ni lu biru mana jalan? Loba so tu nenek jini, orang bawa dia loba so jini, tengah so rumah nenek gua ni umur berapa? Eh lo loba tengah hati dia gua kau tu aku tu bawa we, pakol eh? Jadi, tapi orang pada ni nale kan dua pasal aku tu beso, nale dua tu, no? Eh ni doh, bahwa dekuma, cerdang jajam ni memang lala, sih buat dua, loka, usah biar, macam mana dia boleh?
ရူးချင်းရှင်ကိုအောက်တိုင်းမှာမကြတယ်အထက်တိုင်းမှာနေခြင်းနဲ့အာသူများတဲ့အစီပွားလဲတိုးတက်ခြင်းနဲ့ရာထူးပုံစံစီစဉ်တိုးတက်ခြင်းနဲ့လူချင်းရှင်ကိုကိုယ်ကရှိရတယ်ဆိုအထက်တိုင်းကိုရောက်နေစီမယ်အဲ့ဒါကတဘာဝတရားတကိုလူတဲ့တဘာဝဒါဘုန်းကြီးတို့အတိလိုမပြောဘူးသို့တော့အဲ့ဒါကဘာအကျိုက်လဲဆိုတော့ရှင်ဖို့မြန်မာလူဆိုတော့ချင်းချင်းဆိုတော့ဘာလဲဆိုတော့စာခြင်းနဲ့သွားခြင်းနဲ့လာခ
ရှင်ဆိုတဲ့တက္ကသိုလ်ကြီးကတည်သွားပြီဟုတ်လားအဲ့လိုဆိုရင်တဏှာကြိုက်နဲ့သွားမယ်ဆိုခွန်ကြီးတို့ပရိသတ်တွေဘက်ကတောက်လျှောက်နေတယ်တဏှာကြိုက်နဲ့သွားမယ်နောက်ပိုင်းကျတော့ရှင်ဉာဏ်ပေါ်လာပြီဟုတ်လားတဏှာကြိုက်နဲ့သွားမယ်ဆိုပြီးနောက်ဆုံးတော့ဇာတိတရားမရဏဒီလိုပရိသတ်တွေဘက်ကဒီလိုဆက်သွားအဲ့တော့ယနေ့ခွန်ကြီးတို့ကဆွေတော်မျိုးတော်တွေကိုကျေးဇူးဆက်ပါအဲ့ဒီကနေက
ဒီကိုလည်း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 ဒီကိုလည
hala sibo so de khin mi ne twet da de ta yi tami bai di bo ma khin mi ne twet da de a ri u sa de go ma twet da ya aw so bi lo di lo kho wa de de ya phit par de di lo loka yi ne kan lan so lo de ka da ma di to ro ro na thon wa da kan lan dai de de ya be no a ri ja mo lo a lo kan lan dai kho wa de ka ma kho de phun yi ya le amata kho jet de lo na ya de de ka da ma di ya le be to ro khan nan yaw taba mong chu sa bi lo na ya a ra ja mo lo ဒီလိုနေဆရာတော်ဖြည့်ရဒီလိုတရားကကြိုက်နေတဲ့ဆရာမပါတဲ့ကန့်လန့်ဖြတ်ပြီးထွက်ရတယ်တရားဖြစ်တော့ကြောင့်ဒီကဓမ္မတွေကိုမေးပြီးတော့ဟောရတာတော်မေးခေါ်တဲ့ခါကျမေးတိုင်းမေးတဲ့ဘာလို့ရမလဲဖြည့်ရပါဇက်ကလည်းမေးတယ်မေးတယ်ဖြည့်ရမယ်ခွဲပြရင်လည်းပဲခွဲကိုကြည့်ရမေးတိုင်းမေးတဲ့ဖြည့်ရမယ်ခွန်ကြီးဟိုမှာဆက်ဝိုင်းနဲ့ပြအောင်ထောက်မယ်ဆက်ဝိုင်းထောက်တဲ့ခါကျတော့
ตาลุเมียนะโมยเซเนไนเตยะตวามะครับเจ้าเอาเตียนาเนี่ยคามาเลยไปตะคาลิพุ่งโยโหเตียมุญุโหโตโหลูบาโหลมาตะคาลิชิดาเตียนาเนี่ยพุ่งเนี่ยเตียฮ้อเนี่ยอุทุติเมศีญุโหลบาโหลญาโหลเตียเวเลยเนี่ยพุ่งเนี่ยเลยตะคาลิตะไนตะไนตุงไนละฮ้อนี่เนาะนาเนี่ยตะคาลิมาเนี่ยเลยหูยะวิสาริลุกไกซองเยโหลเปิมันน่ะพี่รอไทกูมาไทไหนเว้ยพี่รอนะฮ้อโหอ่ะตาลุขะเนี่ยบะยะหลอถลุกพี่ให้ตาลุกะยะกอ ဒီလိုကိုလိုရတာမျိုးအဲ့တော့ဘုန်းကြီးတို့ဒီတရားပွဲအဲ့လိုဖြစ်လို့မဖြစ်ဘူးအဲ့ဒါကြောင့်မလို့ဟုတ်လားဝိညာဉ်လိုလည်းမရဘူးမိတိုင်းမိတိုင်းမလိုရမလဲဖြစ်ရမယ်အဲ့တော့မှဟောတဲ့အတန်ကိုနားကကြားပြီးနားကတရားနာပြီးဉာဏ်ကခန္ဓာလှည့်ရင်ဒီတရားပွဲထဲမှာကိုတရားကသဘောပေါက်သွားနေတယ်နောက်ဆုံးတော့မိညာဖွညာကိုရနိုင်တယ်အဲ့လောက်ကြောင့်ဆရာတော်ကညွှန်ကြားတာပေါ့အဲ့ဒီလိုဖြစ်အောင်
나가 띠아나니야가 카나레 다가 띠아나니 네디 시바이니 조라이로 호나 에리로 호기 너 띠아나진 아피 본디 띠아나레 아조디야 호나 제주제 마지스로비아이 알레 메이감 부타라 시다베 노 에리로 띠아나레 아조디야리 소비 본디로 덴난 세메 노 오케 라이 수레 자오 တရားနာလျင်တရားနာလျင်သရာရှင်တရားရှင်ပညာအတိတောပညာအတိတောသီရာကျင့်ကသီရာကျင့်ကနိဗ္ဗာန်ယာနိဗ္ဗာန်ယာမောက္ခကိုအကျိုးမောက္ခကိုအကျိုးတရားနာလျင်တရားနာလျင်သရာရှင်တရားရှင်ပညာအတိတောပညာအတိတော နိဗ္ဗာန်ယာနိဗ္ဗာန်ယာမောက္ခကိုအကျိုးမောက္ခကိုအကျိုးတရားနာလျင်တရားနာလျင်သရာရှင်သရာရှင်ပညာအတိတောပညာအတိတောသီရာကျင့်ကသီရာကျင့်ကနိဗ္ဗာန်ယာနိဗ္ဗာန်ယာမောက္ခကိုအကျိုးမောက္ခကိုအကျိုးအဲ့ဒါဘုန်းကြီးတို့ပါဠိတော်ဘုရားကြီးသင်ပေးခဲ့တဲ့ဆောင်ဖို့ပါတရားနာလျင်သရာရှင်ဆိုတော့ တရားကိုနာခြင်းအပြင်ဘုန်းကြီးတို့ဒကာဓမ္မတွေသရာတရားတွေတုတ်တက်ပါသရာဆိုတာယုံကြည်တာကိုပြောတာသရာဆိုတာဘာခေါ်တာလဲ
ตายิตมีสีวายิลุมุเอยาดุโกเมกิสสะนิปัตตะลุยงจีราไนงานกิสสะยงจีราเปียวดาบ่กูเนาะนะโมยฮากูยงจีเนี่ยโกลุเนราลาอุเมดาลิเดชွှင်းเจ็ดลุกไปทานะพะยาบ่มายงนาเยตะยาบ่มายงนาเยตังงาบ่มายงนาอูดาตะราเตยาดุขอบะเอ้อตัวอะยังยังยงลุไม่อยากอาจารย์เนี่ยทุกข์ค้ากานันน่ะป้ายๆเนเนตะบอปอกพี่ดอมมายงเต็มมายงไม่ยงเต็มไม่ยงเนี่ยโหไรเตยาดุก็อะยังดาวเล็กขาเมงาเปียวได้ไงลูกอ่ะเมโห ဘုန်းကြီးတို့ဒီကာလမတိုင်းသားတွေဟောတဲ့ကိတ္တမုတ်တုတ်တယ်မှာလည်းမထားပါနဲ့။သူများပါစားပြလမ်းမဆုံးရတဲ့အချက်။ငယ်စဉ်မှာတဘောဝဆင်လာသူငါပြောကျမ်းသဘောနဲ့မနှောကျမ်းဒီတလိထောက်တာတန်ကြာနေယူသူ့ယူကိုယူဟန်ယူတဆူစရာဖြစ်တိုင်းပါလိမှန်ရထက်တာမယူအဲ့တဲ့။လက်မှတ်ခံနေတဲ့အချက်ဆယ်ချက်ရှိတယ်။လက်မှတ်ခံနေတဲ့အချက်။ဒါဘုရားဟောတာနော်။ဘယ်သူတွေဘာတွေပဲပြောပြောအဲ့ဒီဆယ်ချက်
မယ်သိတ်သဘောနာပြည်တာပဲငါဟောတဲ့အတိုင်းမင်းတို့လိုက်တယ်ဘုမလို့ဘူးတဲ့ငါဟောတဲ့အတိုင်းလိုက်ပြီးတော့မင်းတို့လုပ်ဘူးလို့တေချာဝေဖန်ပိုင်းခြားတယ်ဘုရားမယူအပ်တဲ့အချက်ပေါ့ဆယ်ချက်ရှိအဲ့ဒီဆယ်ချက်နဲ့ထောက်ပြီးတော့မှအဲ့ဒီဆယ်ချက်ထဲမှာဟုတ်လားငါဘုရားဟောလို့မို့စာပေကျမ်းကလာလို့မို့ဆရာသမားဆင်းတဲ့လာလို့အာဒီယယေဟန်တပါးကဟောလို့စသဖြင့်ဒီအပြောကောင်းတဲ့လူကပြောလို့ဆိုတာဒါဒီမင်းတို့လက်ခံမို့လက်ခံမို့မဟုတ်ဘူးတဲ့ဒီလိုဖြစ်ရင်တဲ့ဘယ်လိုဖြစ်မှလက်ခံမယ်လက်တွေ့ကြကြလို့မှလက်ခံတဲ့ဒါမြတ်စွာဘုရားကအမတက်ကိုဟိုလူလူပြောတော့သဘောထားကြီးကြီးနဲ့ဒီလိုလုပ်တယ်လို့အချို့ကအဲ့လိုကောင်းတဲ့ဘက်ကနေကြည်ညိုကြတာပေါ့လေအဲ့ဒီတော့ယခုလည်းပဲနာကတရားနာညာကခန္ဓာလက်တွေကကိုယ့်ဘဝနဲ့ဟပ်ပြုပြီးတော့မှဒါလေးဘုန်းကြီးတွေကလည်းမှလက်ခံရမှာဖြစ်ပါတယ်အဲ့တော့ယနေ့တရားကလူရင်းလေးကိုအချိန်လူပြီးခေါ်ရမှာဖြစ်တော့အချိန်နဲ့အကြာကြီးဘုန်းကြီးတို့ခေါ်နေမှာတကယ်တော့ဒီတရားကတလားဟောလိုက်မစုံပါဘူးအဲ့တော့မသိတာလေးတွေသိတဲ့နေရာလေးကိုအရင်သိလိုက်မယ်ဆိုလို့ရှိရင်အမှန်တန်ကျေးဇူးများပါတယ်အဲ့တော့ဘုန်းကြီးတို့ကိုစတော်ဘုရားကြီးတွေဟဲ့လားမိတ်သွားသလိုပဲပုထုဇဉ်ဆိုတာတူတူငါငါအကုန်လုံးကတရားအောင်မအန်ဒီယခင်းနေလို့မရှိအမြဲတမ်းရန်သူတွေနဲ့နေရဘာရန်သူတွေလဲလောဘတွေဒေါသတွေမောဟတွေမာနာတွေဒိဋ္ဌိတွေစသဖြင့်เนาะဒါတွေကတကယ်တော့ကိလေသာတွေပါအဲ့ဒီကိလေသာတွေကဘုန်းကြီးတို့တရားဓမ္မတွေယံသူလို့ခေါ်ပါတယ်မိတ်ဆွေလိုက်ယံသူလားယံသူပါတို့ဖြင့်ယံသူတွေပေါ့အဲ့တော့အမြဲတမ်းလောဘနဲ့ဒေါသနဲ့မောဟနဲ့မာနနဲ့ဒိဋ္ဌိနဲ့ဝိသိကိစ္စနဲ့ဒီလိုနေတဲ့ပုဂ္ဂိုလ်ဟာအန္တရာယ်ကင်းတဲ့လူလို့ခေါ်မလားအန္တရာယ်ရှိတဲ့လူလို့ခေါ်မလားအန္တရာယ်ရှိတဲ့လူတို့ဖြင့်ယံသူမရှိတဲ့လူလားယံသူရှိတဲ့လူလားယံသူရှိတဲ့လူအေးဟုတ်ပြီအဲ့ဒါကဘုန်းကြီးတို့ယံသူရှိတဲ့ဆိုတာကိုသိတယ်တဲ့လုံးတဲ့တန်တရားတော့ဒီတရားတွေကိုမနာလို့ဒီလို့မလို့ဘူးဆိုလို့ပုဂ္ဂိုလ်ယန္တူရှင်မှလည်းမသိဘူး။ဟောယခုတော့ယန္တူရှိတယ်ဆိုတာလောဘဒေါသမောဟမာနဒိဋ္ဌိဆိုတာကမိတ်ဆွေလိုက်ယန္တူလား။ယန္တူပါဘူး။ဘာဖြစ်လို့ယန္တူလဲလို့ဆိုတော့ခွန်ကြီးတို့မြတ်စွာဘုရားပါဠိတော်နဲ့ဟောတဲ့ပုံစံလေးဒီဒါကိုခွန်ကြီးတို့ဆရာတော်ဘုရားကြီးအယံသားတွေအယံစကားတွေနားလည်အောင်ရွေးပြီးတော့လောဘဆိုတာယန္တူပဲပေါ့။ဘာဖြစ်လို့ယန္တူဖြစ်တာဆိုတော့လောဘနဲ့လူတွေကနေရင်လဲချက်ချင်းနဲ့ဘဝမှာပြာရခတ်ပြီးတော့မချမ်းသာဘူး။နေလို့တယ်လို့မချမ်းသာဘူး။အဲ့တော့ဘလောက်ပဲရှေးဘုံမှာထိုင်ပြီးနေရပြီမဲ့တရားဓမ္မတွေရင်းထဲမှာလောဘအပြည့်ရှိရင်ချမ်းသာနိုင်မှာမချမ်းသာနိုင်ဘူးเนาะအဲ့တော့အဲ့ဒီလောဘဒီယခုပြစ္ဆုတ်ပံမှာလဲပဲမချမ်းသာသလိုသိရင်လဲပဲလောဘနဲ့သိရင်ဒီဘုတ်ကပြိတ္တာကြီးဖြစ်တယ်လောဘနဲ့သိရင်မရောက်လဲအဲ့တော့ပရိစ္ဆေဘုဘကိုဘုန်းကြီးစစချင်းပုံနေနည်းလေးစလိုက်မယ်เนาะလောဘကက်လိုက်ဆိုလောဘနဲ့သိလောဘနဲ့သိပြိတ္တာပြိတ္တာပြိရောက်လေဧကံသာရောက်လေဧကံသာလောဘနဲ့သိလောဘနဲ့သိဒိဋ္ဌာပြိဒိဋ္ဌာပြိရောက်လေဧကံသာရောက်လေဧကံသာဆိုကြည့်ဆိုကြည့်လောဘနဲ့သိဒိဋ္ဌာပြိရောက်လေဧကံသာလောဘနဲ့သိဒိဋ္ဌာပြိရောက်လေဧကံသာဒီဆောင်ဘုတ်ကဒီဒိဋ္ဌိကဘုန်းကြီးကိုဟောတဲ့ဆောင်ဘုတ်လည်းမဟုတ်ဘုရားကိုယ်တော်မြတ်ကြီးတက်ရိုက်ဟောထားတဲ့ပုံပြီးပြီးဖြစ်ပါအဲ့တော့အဲ့တရားနာလိုက်တဲ့အခါကျတော့လောဘဆိုတာသိတာကြည့်သွားမယ်ဆိုရဲကဝိဆွေလို့ပြောမလားယန္တူလို့ပြောမလားဟုတ်ပြီအဲ့ဒါနာကတရားနာညံကခန္ဓာလက်ဆိုတော့အခုဘုန်းကြီးကပြောပြီးဒကာတော်ကလေလောဘနဲ့တင်သိတာဒါဖျားမောတဲ့အတိုင်းပြောပြီအဲ့ဒါကိုနာကတရားနာညံကခန္ဓာလက်တော့ငါမှဘလို့လောဘတွေရှိနေတယ်ကိုယ့်ကိုမေးရင်ကိုယ့်ကိုမသိဘူးလားသိပြီနော်ကိုယ့်မှာလောဘတွေဘလို့ရှိတယ်မနေမိုးလဲလို့နေလုံးနှလုံးပွင့်နေရတယ်ပြီးတော့အိတ်တဲ့အထီအောင်လောဘတွေငါဘလို့ရှိလဲဆိုတော့ဘုန်းကြီးတို့ဒကာတော်ကလေနေနေလေးတော့တင်ဂီတာလေးထားဖို့လိုအပ်ပါတယ်အဲ့တော့ဒီနေ့ကွန်ပျူတာခက်တယ်ဆိုတော့ကွန်ပျူတာလေးနဲ့တီတီထားဖို့လိုတယ်
Noba de chebo de chema, noba de chebo de chema, de kumira de ma noba de mukini ma de. No? Era ku puni biora ga naga de yana biro nyanga, kana lele, to kana nyau de yabu. Era teni loba ga aji ngom bulo pole so puni biora ga wali, jidua de ma ula. Kalu di da wul kawa ma de no? Sawa biro wul doya. Era so yin, era lu, si dan si dan ga, pa wuji di diu mule, te jadi, pa wuji di diu mule. Ayo, kuku menyana, dia bilang kuku tu nyamuk iban, kuku dia menyana iban. Mak, ini tidak di, es kau bau yang ni tuan, kini dia tuan ni dia, dia tuan ni ada. Bahagian lo tidak di tuan ada, tu nyamuk macam ni nama semua, loba siu. Bahagian lo le? Loba. So, loba si dan dia tuan mana? Tidak di tuan macam kuku, lo sih tidak di tuan macam suyen di. Nanti buat dia, oh, loba sudah, mesti sudah jangan dulu. Jangan dulu. Elok, sekarang puni ni dekat suram juru dekat arah mari, jangan dulu sih dah siapa mati dulu. Yang ni, tadah nane cuma siakau ni nesung ni dilu dia ni nane, nane kaje lor. Oh, tu jangan dulu sih ni dah mesut di tuan. Jangan dulu sudah ke account ni dek, dah di tujuh ni lah rap jorah mukelah. Oh, yang ni masih ni dek, loba sudah dia kah, mesti sudah jangan dulu. Jangan dulu. Lepas ni puni juru dekat arah mari, ni lain betul ni ni dah. Yang tu ni, ni kena jadi jenuh di rumah. Di mana di kau rumah di tu di rumah. Terus ni di dia umur di ni, loba yang lecet ni, mana yang tu lecet ni, ni pasir mana? Yang ni mesti mana sih, mana sih mesti tu pegang di mana? Elu soyan, tu biro tu mesti yang palu, kau mesti di lah, mesti kalau mana mesti dek ni. Apa punya tu ciri tu bila mak palu dah ni dek, mesti yang bo, yang tu lecet ni mesti yang bo. Eri ni ada cari yang tu, tu sari yang bersih. Padia sih dah le, ini satu yang bersih depan. Kalau tu ni, itu loba yang lu sudah tiba. Loba yang lu tiba agak tu, dua dah sudah awam sih ulah. Sih dah le, tu tu ngangal le, dua dah sudah tiba kor lu macam apa? Tuh, dua dah sudah sih, tapi mana kalau macam ni dah sih, macam teruk teruk sih bila lah. Macam ni dia ni balik dah sih, lagi tiba kor tu dua dah. Eri tu, eri dua dah kan? Ini tu, tu ni apa sih dah? Kau macam ni dah? Kau macam ni dah? Tak. Turbaku, alu macam alu, sejati. Kau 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 alu macam ni, bapak cium le. Toda, punya orang dekat rumah ni senang, oh. Punya orang dekat lab kau ni macam ni, hala. Turba alu macam ni, cimbang sejati. Kau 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 alu macam ni, cimbang. Tapi apa yang cium ni, tu senang alu macam ni. Tapi cium cium tu lu yang mana? Turba alu macam ni, tak kau kau alu macam ni, bukan ni. Siapa? Hobi, era aku punya hobi, kami juga kau tung tak, mana pun yang sedih, dini pun sedih. Tuh lepas lumba jari cina, kau kau lumba jari cina so, kau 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 lumba jari cina punya apa? Macam orang ni so, hari lalu cina, saya pun biasa ngan ni rosak sih lah, no? Nenek aku masa nenek ni ada kerja lalu, seratus lain bumi roti dah. Ha, nengen rosak ngan dulu lupa cina, ho? Aku sekarang aku belum dah musuh, ayah lah, ame ya, ame ya, dia aku kau doh. ทอดาทุกทีไอ้ทอดาก็ตุ้มเนี้ยก็ทุ่งเลยเจี๊ยเลยแต่วันเด็กก็ทอดาบอกกูเนาะจู่ๆเนี่ยทอดาไม่บอกทุกทีเนี้ยมาเด็กก็มาเดี่ยวเที่ยงที่เด็กทอดาตุ้มเนี้ยเนี่ยยังไม่ได้แล้วกูว่ากูยังไม่ได้ไอ้เจ้าเสียกองนะแต่เจ้าคนยืนสุรามยุทธ์เลยกูฮะนะที่ลูกทุ่งยุบยุบไปหรอไอ้บ้านเล็กสองปีจีน่ากันหรอเที่ยวเที่ยงยังไม่ใช่บ้านเลยแต่ถ้าไปเจอที่บ้านเลยบ้านเลยเนี่ยที่กูรู้มาเดี๋ยวเราเจอเรามาลงเนี่ย
ဒီမှာဆိုတော့အဲ့လူမသိပဲပဲနဲ့ရံဖြစ်နေတာဆိုကြောက်စရာကောင်းတယ်ဒီတော့မနောပုပ်ကြပါဓမ္မဆိုတော့မနောကရှိသွားဒီတော့တယောက်တည်းရံဖြစ်တဲ့လူသိမရကြပါဖေးကြမလဲအဲ့တော့ပုံသိနည်းလေးတွားမယ်ကဲဆိုဒေါသနဲ့သိဒေါသနဲ့သိမရပြေမရပြေရောက်လေဧကန်တာရောက်လေဧကန်တာဒေါသနဲ့သိဒေါသနဲ့သိမရပြေမရပြေရောက်လေဧကန်တာရောက်လေဧကန်တာနေသာတို့ကထအခုဘုန်းကြီးကပုံသိနည်းစင်နေတာနော် ဒီပုံသိနည်းနဲ့တော့ကွာတော့မဟုတ်လားအဲ့တော့လောဘပုံသိနည်းကဘယ်သွားမလဲတိတ်ကြတယ်ဒေါသပုံသိနည်းကဘယ်ရဲ့နောက်တစ်ကမောဟလာအောင်ဟုတ်လားမောဟဆိုတာဘုန်းကြီးတို့ပရိသတ်သမုပ္ပါဒေသနာကြတော့အဝိဇ္ဇာကိုယူပါတယ်မောဟကြတော့ဘာယူလဲအဝိဇ္ဇာပရိသတ်သမုပ္ပါဒမှာကြတော့အဝိဇ္ဇာဟိုကဘေးဒီမှာကြတော့မောဟမောဟဆိုတဲ့တရားကတူရည်တဲ့လို့အများသိတာပေါ့အဲမောဟဆိုတာတည်တည်တဲ့တရားကိုမသိလဲမော
wari chanda, amya chanda, tu amya acuom yare, praida, seida, praida, lodia, tekelo tiyame, lodiwa.
ล่ะเทตตวาริบรรลุฌานนามะไปรู้ดิบรรลุฌานนามะไอ้ฌานนามะบรรลุรู้อ่ะมะเนี่ยบาลีท่านนี่อ่ะมะรู้ดิติยาริอ่ะติเตนน่ะล่ะไม่ติเตนน่ะติเตนน่ะตัตวะริเสียนเวติยาก็ติเลไม่ติติรู้เลยบรรลุติใช่มั้ยเนาะเออติเลไม่ติรู้เลไม่รู้ติมุสระพ่อญูเลถ้ากูโมหะกောက်ปะเนี่ยปริสัตตมุปปาจะอวิสสาลูกกောက်ดิอะไรก็มาบาลีท่าน่ะแหละอวิสสาอวิสสาสุดากะอภิธรรมจะโมหะเนาะเออโอวิสสาสุดะเนี่ยก็อมตะจောက်เสียกောက်ติเตเนี่ยเตียกูมติมติเนี่ยเตียกูติญีดากะไอ้ล่ะบาเรเลยอวิสสาเตียกูกောက်တော့โมหะเออโมหะนี่ยินเนี่ยมาไก่ล่ะยินสรุปติเตนากูไม่ติรู้สรุปพ่อญูเลยการะมานี่โกขันธากูเปลี่ยนจิยินอเมยแน่ที่มายุบหนันขันธานี่ไม่ရှိวล่ะရှိပါရှိပါครับกูมาไม่ရှိนี่บ่ฮล่ะแล้วเพียงโกมาရှိนี่ยินโกเจ้ากูติอ่ะบ่บ่ได้เลยโกเจ้ากูติอ่ะดิรอบพ่อญูเจตุญินเสียรบให้ยะ ขอถ่าเลยดึกธรรมะนี่เด้ขะเหมียวโกเจ้ากูติได้บ่ดีวุสุดาตะแกรอกขะเหมียวโหลบ่ติวุเด้หลุได้หลุได้โกเจ้ากูติได้บ่เปาะมาบ่เด้อะโกเจ้ากูติดาบ่แม่นบ่ติอ่ะมะเลโกบาโหลบาลุนี่บาไกนี่กูติดาบ่สรุปบ่ฮู้เด้ขะเหมียวโหลดิโกเจ้ากูไม่ติโหลยะเนี่ยที่เอานะป้านี่ล่ะตะแกรอกบวชตันตระกะโกเจ้ากูติแกยินอซ้อยี่ยะนี่บ่พะย่าบ่เมียวมะสอนเนี่ยละเก้งกะวาโหลเตซุมะกะพะย่าดิจุตั้นวินนี่เด้ กูเก้งกะวาโหลเตซุมะกะพะย่าดิป่วยบ่าดอเลยพุ่นนี่เนี่ยตะกะอาลุงตะกะระมะดิบะเนี่ยวบาเลยรู้สู้บ่รู้เปล่าครับเตียวมาบ่ป่าด้วยจีเนาะบาติโหลมาป่าได้สอบ่ติโหลบาติโหลมาป่าเลยบ่ติดาก็เตียกูกောက်တော့บ่ดูเลยอวิสสาเตียกูกောက်တော့บ่ดูเลยอวิสสาบ่ว่าอวิสสาเนี่ยพ่อญูโหลบะลောက်ที่เอาไม่ม้อพี่รอต่วยวินนี่แล้วสุดาอะล่ะจีพะย่าเตสุตุสุมาเนเซ่แล้วเลติงจีกูฤษีเนี่ยโบจีเตติงจุเก้งสีบาเลยรู้พ่อญูโหลสา
ทีนี้ก็วันเตะตุมกับปุ้ยเนี่ยพยายามมาซื้อยังไอ้ถ้าตัวสามีเท่าๆปะเนาะไอ้ที่มากูมาปาบุสุรคุณยูโรเดกาลมาดีตัวจีเดี๋ยวเราไม่ได้แค่กูมาปาบุสุรกูเราเสี่ยงนี่แหละสุดแล้วก็ปอล้วนดิไอ้เราเราที่เสี่ยงเนี่ยที่เสี่ยงคุณยูโรเดกาลมาดีกูที่เอาเนี่ยคุณยูโรที่เอาเนี่ยเดกาลมาดีเสี่ยงเนี่ยที่มาปาแล้วมาปาบุล่ะปาละไอ้เราทีนี้ไปเสี่ยงเนี่ยหรอเนาะไอ้ทีนี้เสี่ยงเนาะตอนนี้ยามาเราดูข่าวดูไหม เออพวกนี้ดิเงี้ยเสร็จชาวมาแล้วลงมาแล้วลงมาแล้วเนี่ยแล้วพวกสุดาก็นิรันดร์ที่มาลงมาแล้วพวกนิรันดร์ที่หมดเลยพวกนี้เราจะมาปริศนาตัวกันที่นั่นรู้เตียนะกูไอ้สโลจินาก็ที่เดนเนียร์ที่อารมณ์ที่ด่ากันที่กูก็รับรู้เลยบ่ฮะไอ้เราบ่ฮะเนี่ยตีปริศนาที่มาตุ่มตุ่มกับพี่มาลูกที่ลูกปงเดนิลีตัวเท่าเนาะแต่สุบ่ฮะเนี่ยตีบ่ฮะเนี่ยตีปริศนาพี่ยาวเลยเอกันดา ปริษัทพี่ปริษัทพี่ยาวเลยเอกันดายาวเลยเอกันดาปุ่นเดนี่ต้องบุญเนาะกูยอมไปอยู่เป็นนักกูเลยโลบะโดดะโอ้ฮะเนาะพาเรเลยโลบะโดดะโอ้ฮะโลบะเนี่ยตีเอ็งเอกันโดดะเนี่ยตีเอ็งเอเยโมวาเนี่ยตีเอ็งเอเอริปุ่นเดนี่กูนักกัดยานาบินยังก็ขานาเล่ไรเนาะสุดท้ายพูดยุติบีเรียบร้อยดูไหม อันนี้โลบะจีมองเปล่าไม่ได้เลยเนาะแต่นี่โลดาจีมองเปล่าไม่ได้เลยนี่ถ้าตุ้มยับชิดเลยโลดาชิดรู้กูรู้ไม่ใจเลยไหมโลดาบ้าไปฮัสซาร์นี่รู้ไม่ใจเลยโลดาก็วัดทานี่รู้ไม่ใจเลยดีนาไทยนาไทยนาทาราซาบิโรกูฮันนี่กูรู้ไม่ใจเลยโลดาเบียดีว่าโลดาบิไอโลดากับอันนี้มาปองฮันนี่กูยินเนี่ยมาพิจิตรเป็นมาพิจิตรอะไรเนี่ยยินเนี่ยพิจิตรโลดาเลยพูดอยู่ในการมาดีเนี่ยเนี่ยมันยังทำอะไรกูตัวนั้นไม่เยอะเลยถ้าพูดอยู่เสร
ဒီတော့မှာဟိုကဒီယုတ်ဒီနံဒီခန္ဓာဆိုတာဝိပါကကိုခေါ်တယ်ဒါဘုန်းကြီးတို့ပရိသတ်ဘုရားထောက်တော့တဖြည်းဖြည်းရှင်းသွားလိမ့်ဝိပါကကိုဆိုတာဒီဘုန်းကြီးတို့ကအကျိုးဝယ်လို့ခေါ်တယ်ဘာဝယ်လဲအကျိုးဝယ်အကျိုးဝယ်ဆိုတော့အခုခန္ဓာရဲ့ခန္ဓာကြီးကြီးရတယ်ဝိပါကကိုနေတဲ့ဒီကာလမှာနေသမင်းကျွေးနေရတယ်နေတဲ့ဥစဉ်နေရတယ်เนาะအစာကျွေးနေတဲ့ဥစဉ်နေတဲ့ရေချိုးပေးနေရ
Yeah.
ကောင်းကောင်းကိုရှာကြည့်တာအကောင်းတကအကောင်းတကိုရှာကြည့်တာကိုယ်မြင်တော့ကိုယ်မသိခန္ဓာကဥမာအေးလေးတောက်ချင်တဲ့ဆိုရင်ဘာတက်ရမလဲအေးလေးတက်ရမှာဘလို့ကခိုင်းကြလဲခန္ဓာကခိုင်းတာကိုဘုန်းကြီးတို့တရားဓမ္မတွေဘယ်တော့မှဟင်းဆိုတာမရှိဘူးเนาะကောင်းကြတဲ့ကောင်းကောင်းကြတဲ့ကောင်းမလုပ်နေတာကိုယ်ကလည်းအခိုင်းရလဲကောင်းလဲဒီကလည်းပဲနောက်ပိုင်းရလဲပတ်ဖို့ကလည်းကောင်းမှာတခါတို့တလောက်နားထောင်
အမျိုးမျိုးဒုက္ခမရဘူးလားကဲခန္ဓာခိုင်းတာကိုမလုပ်ဘူးกว่าဆိုလို့ပြောလို့ရပါမယ်အမြဲတမ်းခန္ဓာကိုခိုင်းတယ်ဒါကြောင့်ဘုန်းကြီးတို့စကားပြရရက်တစ္ဆာသာယုံမှာလာတဲ့စကားကိုယူပြီးတော့ခင်ဗျားတို့တွေကခန္ဓာရဲ့ကျုံခန်းနေရတယ်ခန္ဓာကျုံနေတယ်ဗါတယ်လေခန္ဓာကျုံလို့ဖြင့်ဒီစကားတော့လည်းအရင်နဲ့အရင်စကားနဲ့ကျုံနေနေတော့ရင်သိတယ်သိခံနော်ဘာလို့ဆိုမပြောလို့မဖြစ်ဘူး ခန္ဓာကျုံကိုဘုန်းကြီးတို့ခံရတာကရှောင်လို့ရပါမယ်မရပါဘူးဒါလို့ဖြင့်ကျိုးဆိုတာကအခိုင်းစင်ခံလေကျိုးဆိုတာကအခိုင်းစင်တခင်ဆိုတာကအခိုင်းစင်တခင်ဆိုတာကအခိုင်းစင်ကျုံကအခိုင်းခံတယ်ဘုန်းကြီးဒီစကားနားလည်ပြီအဲ့လိုဆိုရင်ဘုန်းကြီးတို့ဒီကနေ့မှတည်းကဘသူခိုင်းတာကိုခံရတာခန္ဓာခိုင်းတာကိုခန္ဓာကိုခိုင်းတဲ့အခါကျတခါတည်းယူယူရရကိုဟုတ်လားဥပမာဆိုရပါတော့ကဲအရှိချောင်းလုံးပြီးရောက်
ကျွန်တော်တို့အတွက်လိုက်ရှာတဲ့ဟောဒီကောင်းကောင်းလေးစင်တိုင်းဖို့တွေကိုရှာလိုက်ရတာလေသိလို့ပြောပါဘလူခိုင်းတာလေခန္ဓာခိုင်းတာတို့ပြင်စားတာတည်းတော့မကောင်းတာမစားချင်ဘူးကဲကောင်းကောင်းလေးကျွေးစမ်းဆိုတော့မကောင်းတာကျွေးမှာလားကောင်းတာကျွေးမှာအဲ့ဒီကောင်းတာလေးရဖို့တွေကိုဘယ်လောက်ပြင်မနေတယ်လို့ရတာခန္ဓာအတွက်ကိုထမ်းရတယ်ဒါကြောင့်မို့လို့ဒကာမတို့ဘုန်းကြီးတို့ဟာခန္ဓာဝင်ထမ်းနေတဲ့
တစ္ဆာတန်ရောက်ပါလေတစ္ဆာတန်ရောက်ပါဒီလိုလာတာဘို့ဆရာတော်ဘုရားကြီးပြောတယ်အဲ့ဒီတော့ဟောဟုတ်ပြီငါခန္ဓာကြောတော့ဟုတ်တယ်မဟုတ်သောခန္ဓာကိုနည်းနည်းမှမလွန်ဆန်နိုင်ဘူးပေါ့ဒါတကယ်လက်တွေ့တရားတွေနော်မလွန်ဆန်နိုင်တဲ့ကြောင့်ဆိုကြပါစို့ကဲညအိခါဒီကောင်းကောင်းလေးစားလိုက်ခန္ဓာကငါကောင်းကောင်းကျွေးနေဟိုအချိုးလေးတိုက်အချင်းလေးတိုက်ဒီကပြည့်နေပြီအားမရဘူးစားအေးကောင်းကောင်းအ
ခိုင်းပါလားမခိုင်းပါလားခိုင်းပါလားအိတ်ကောင်းနေတဲ့အချိန်မိတ်ဒီချိန်ကခိုင်းရသလားနော်ငါမပုတ်နိုင်ဘူးကွာဆိုပြီးတော့ဒီကားတော့ကထန်တန်မှန်မှန်လူရဲပါလားစမ်းကြည့်ပါလားဒါတော့အိတ်ကောင်းတဲ့အချိန်မိတ်ခိုင်းနေမထုတ်ဘူးကွာဟေးရမလဲနော်မလို့သူပြဿနာရှာလာတော့မလေအဲ့တော့ဟာမလို့ပါနဲ့မောင်မင်းကြီးကမြန်မြန်ကိုကမယ်ဆိုနေနေတော့မြန်မြန်ကိုထပူပါလားဘယ်သူခိုင်းတာလဲ ကဲဘုန်းကြီးပြောတာမှားရင်မှားတဲ့အကြောင်းပြောတော့ခုပြင်ပြောမယ်တတခန္ဓာညောက်တရားပေါ့လူပြင်အဲ့လိုတရားဓမ္မတွေဘုန်းကြီးတို့ကအဲ့လိုခန္ဓာခိုင်းလာတော့ဒီခန္ဓာငါခိုင်းနေပါတယ်ဆိုတဲ့အသိကိုမသိကြဘူးတကယ်လုံးတန်တန်များလို့ပါဘာဖြစ်လို့မသိတာလဲဆိုခုနကဒီမှာပြိဿတ်ဘုန်းကြီးအဝိဇ္ဇာကြောင့်ဘာကြောင့်မသိတာလဲအဝိဇ္ဇာကြောင့်အဝိဇ္ဇာကြောင့်နော်အဲ့ဒီတော့အဲ့ဒီလိုခိုင်းလာတ
အဲ့တော့ခုနကစကားကိုပြန်စစ်ရင်ဆရာတို့ရင်မိတယ်တရားတော်ကလည်းခင်ဗျားတို့ဘလူနဲ့နေတယ်ဆိုလို့ရှိရင်ပြောမယ်တဲ့မိဘရှိတော့မိဘနဲ့နေတယ်ပြောမယ်တဲ့ဒါသမီးရှိဒါသမီးနဲ့နေတယ်ပြောမယ်တဲ့ဟုတ်လားအိမ်တော်ရှိရင်အိမ်တော်နဲ့နေတယ်လို့ပြောမယ်တဲ့မှန်မှန်ဘူးလားမှန်တယ်ဒါပေမဲ့တကယ်နေတဲ့လူကြတဲ့ခင်ဗျားတို့မသိဘူးပြောတာဒါတည်းအရေးကြီးတယ်နော်ဘာကြောင့်လဲလို့ဆိုတော
po no deka twa le deka ma bu belo tet tet lo tu na twa bi tu na tu sha ko lan ko sha di lo u ma deka twa lo deka ma lai ja shi da di ma mi ga nai na lo ai ai stain ni po ni no ma byo da bu ko ni lo chi lo tu na tu sha be ho la lo tu de ko bo ho la ko de tu ko bo so da ni lo di do ma shi lo tu na tu sha da bu ai lo da tet tet lo tu mu ni ya lo byo chin da bu ဖောတာလို့ဆိုတာလည်းဒကာဓမ္မတို့ကခဏအရှင်နဲ့တော့သူကလည်းသူချက်ကိုလည်းကိုချက်သွားတာတက်တဲလုံးအတူနေလို့မရဘူးသို့တော့တက်တဲလုံးအတူနေတဲ့ပုဂ္ဂိုလ်ကမသိဘူးဆိုတာခုနကပြောခန္ဓာကိုပြောနေတာဘာကိုပြောတာလဲခန္ဓာကိုပြောနေတာကဲဒီတော့ကိုကြီးတို့ဒကာဓမ္မတွေစဉ်းစားကြည့်မွေးတော့ကဘယ်သူနဲ့မွေးလဲခန္ဓာနဲ့နော်စာပြီး
အမေဘွားနဲ့မစနေတော့လေဘယ်သူနဲ့လဲခန္ဓာနဲ့တို့မွေးလာတော့လေခန္ဓာနဲ့ကြီးလာတော့လေတို့ပဲစားတော့လေခန္ဓာနဲ့သွားတော့လေဟောနောက်ဆုံးတော့ဒီသူ့ကံကုန်းလို့သေသွားတော့သေတော့လေခွဲတဲ့ခြင်းတော့မရှိဘူးဘယ်တန်တရာကမလဲခွဲတာလည်းမရှိဘူးယခုလည်းမရှိဘူးနောင်လည်းရှိမှာမဟုတ်ဘူးအဲ့ဒီလောက်တင်းရင်တက်နေအတူတွဲမခွဲဘဲနဲ့နေ냐တော့လေခန္ဓာနဲ့နေတာကိုမသိကြဘူးသိရလားလုံးနေတာမှမသိဘူးဖះပွင့်မှပြည်တယ်ဒီကလုံးတော့ဖះမပွင့်တဲ့အချိန်ကမှခန္ဓာနဲ့နေတဲ့ဆိုမသိခန္ဓာဆိုလည်းမသိဘူးရုပ်ဆိုလည်းမသိဘူးနာမ်ဆိုလည်းမသိဘူးအဲ့တော့မှဩလက်ဆက်ကဒီရုပ်တွေနာမ်တွေခန္ဓာတွေနဲ့ငါတို့တက်တလုံးမွေးလာတာတက်တလုံးကြည်လာတာတက်တလုံးသိတာတန်တရားမှမခွဲမခွာအတူတွဲလာတာခန္ဓာပါလားလို့ပြီးလို့ဒီကတော့မှမြင်ရမယ်မြင်ရမယ်နော်အဲ့ဒီကိုခန္ဓာကိုခန္ဓာလို့မမြင်ရင် तू ကတက္ကရာဒိဋ္ဌိဖြစ်ပြန်ပေါ့။ဘာဖြစ်တာလဲ?တက္ကရာဒိဋ္ဌိ။ဒါပေမဲ့တက္ကရာဒိဋ္ဌိဆိုတာကဝိစုလိုက်ဉာဏ်လူလား။ဉာဏ်လူပဲ။အဲ့တော့ယုံနာကောမသိရင်ဒီပုဂ္ဂိုလ်ဝိစုနဲ့နေတာလားဉာဏ်သူနဲ့နေတာလား?ဉာဏ်သူနဲ့နေရင်ဘုန်းကြီးတို့တကားတော့ဉာဏ်သူဆိုတော့ဘယ်တော့မှအကိုအကောင်းကျိုးမပြုတချင်ညာလေပင်ဖြတ်မှဒုက္ခပေးမှာပဲနော်။အဲ့ဒါကြောင့်မလို့ဟုတ်လား?ဘုန်းကြီးဆိုတော့ဖြတ်ရ။ဉာဏ်သူနဲ့နေတာကိုဉာဏ်သူနဲ့နေမှန်းသိရင်အဲ့ဒီဉာဏ်သူကောမဝိုင်းထမ်းမှန်းသိအဲ့ရထွက်ပေါက်ရှားဆိုပြီးတော့ဒီလိုဆုံးပါတယ်အဲ့တော့ခွန်ကြီးတို့ငင်္ဂဆောင်ဘုတ်ကလေးတွေဘာမှတ်ထားလဲဆိုတော့ရန်သူဝိုင်းထားထိုရောက်ကြာကပြေးသွားဖို့ရာလမ်းပေါက်သားလေးပြေးမတွေ့လမ်းတွေ့မဟုတ်ပေလမ်းရတောင်းဖို့လေပြေးရမှာကိုတောင်းဖို့ဒါဆုံးပါတာပေါ့နော်အဲ့လိုဒီဆောင်ဘုတ်ကလေးအိမ်ပါအောင်စူးကြည့်ကြအောင်နော်ရန်သူဝိုင်းထားထိုရောက်ကြာကပြေးသွားဖို့ရာလမ်းပေါက်သားလေးပြေးမတွေ့လမ်းတွေ့မဟုတ်ပေရန်သူဝိုင်းထားထိုရောက်ကြာကပြေးသွားဖို့ရာလမ်းပေါက်သားလေးပြေးမတွေ့လမ်းတွေ့မဟုတ်ပေသိတဲ့ပဲရှိတဲ့ဆုံးမဆုံးမဩဝါဒလीနော်ရန်သူဝိုင်းထားထိုရောက်ကြာဆိုကိုဖုန်းကြီးတို့တရားဓမ္မတွေကိုပြောပြီးလောဘတွေဒေါသတွေမောဟတွေကိုပုံသေးနည်းချပြလိုက်အဲ့ဒီတရားတွေကအဲ့အကုသိုလ်တရားတွေကရှိတာမရှိဘူးလားရှိရင်မိတ်ဆွေနဲ့နေတာလားရန်သူနဲ့နေတာဟုတ်ပြီရန်သူဝိုက်ထားမှသိရင်ဒီတိုင်းအသေးခံရမှာလားထွက်ပေါက်ရှာမှာဟောပဋိစ္စသမုပ္ပါဒ်မှာထွက်ပေါက်ကြီးကြတော့နော်အဲ့လိုထွက်ပေါက်ကိုရှိပါလေခင်ဗျဘုန်းကြီးတို့တရားဓမ္မများမပြင်းပဲနဲ့မထွက်ဖဲနဲ့ဒီနေရာမှာအသေးခံမယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ကလူတော်လားလူမိုက်လားလူညက်လူအလူမိုက်နော်အဲ့လိုဖြစ်ရင်ဘုန်းကြီးတို့ဒကာဓမ္မတွေတက်တလုံးကထွက်ပေါက်ကိုမထွက်ခဲ့လို့တန်တရားမှာဘာဖြစ်တာလဲသိခဲ့ရတန်တရားမှာဘာဖြစ်တာလဲအဲ့တော့သိခဲ့တယ်ဆိုတာလိမ္မာလူလားမိုက်လူလားလူတော်လူလားညက်လူလားအဲလူညက်ဟာသူညက်ဘုံငါပဲလို့ဆုံးဖြတ်ချက်ချလားထွက်ပေါက်ရှိရနေမထွက်ဘူးပေါ့နော်အဲ့တော့ထွက်ပေါက်ရှိတယ်မထွက်တာလဲထွက်ပေါက်ကလည်းမတွေ့နိုင်ဘူးလေမတွေ့နိုင်ဘူးဆိုတာကတရားကိုမနာလို့ဟာလားတရားလေးကိုမလိလားလို့သစ္စာတရားကိုမသိတဲ့ခါကျတော့ထွက်ပေါက်ကိုတွေ့ဘူးအဲ့တော့ယနေ့ဘုန်းကြီးတို့သစ္စာတရားတွေနာသစ္စာတရားတွေအထုတ်ပြီဆိုတော့အဲ့ဒါထွက်ပေါက်ကိုတွေ့သွားပြီတွေ့ရင်ဒီတိုင်းနေရာမှာလာထွက်ရမယ်ထွက်ရမယ်မထွက်ရင်ရန်သူရဲ့လက်ချက်တွေမှာဘာဖြစ်မလဲဒီမှာပဲရှင်းပြီနော်ကဲဆိုရန်သူဝိုင်းထားထိုရောက်ကြာကရေးသွားဖို့ရလမ်းပေါက်သားလည်းရဲ့ဒီမထွက်လမ်းတွေ့မဟုတ်ပေအဲ့တော့လက်ရတောင်မဟုတ်ဘူးကိုယ့်ရတောင်နော်အဲ့တော့ယန္တုဆိုတာဘုရားခေါ်တယ်ဝိဇုဆိုတာဘုရားခေါ်တယ်ယန္တုနဲ့ဝိဇုဘုန်းကြီးတို့ခွဲရမှာပေါ့နော်အဲ့လိုယန္တုနဲ့ဝိဇုနဲ့ခွဲရင်ယန္တုကိုပေါ့ရမှာလားရှောင်းရမှာလားရှောင်းပါဘူးဝိဇုကိုရှောင်းရမှာလားပေါ့ရမှာလားအဲ့တော့ဝိဇုဆိုတာကဘုန်းကြီးတို့ပရိသတ်သုံးခုကဖြန့်လန်းရဲ့ဘက်ကင်တရားတွေဝိပဿနာတရားတွေဒါနတရားတွေသီလတရားတွေသမ္မာဝိပဿနာတရားတွေတရားတွေဝိဇုပါပဲနော်အဲ့ဒီမှာဝိဇုထဲမှာကိုကိုနည်းနည်းကျေးဇူးပြုတဲ့ဝိဇုရဲ့အဲအင်တိုက်အတိုက်ကိုပြီးရေးပြီးဆိုလိုကျေးဇူးပြုတဲ့ပုဂ္ဂိုလ်ရဲ့တကယ်ကိုကြီးဝါချတော်ဆောင်ရွက်တဲ့မိတ်ဆွေတွေမိတ်ဆွေတွေမှာလည်းအဆင်ပြေမရှိဘူးလားအဲ့တော့เนาะအဲ့တော့မိတ်ဆွေမှာအရင်နည်းဆုံးနဲ့အချမ်းသာဆုံးမိတ်ဆွေကိုကနေအတင်းကိုလက်ဆွဲထားမယ်အတင်းရှိအဲ့တော့အရင်နည်းဆုံးနဲ့အချမ်းသာဆုံးတသာအာမခံချက်ရှိတဲ့မိတ်ဆွေဆိုတာကတော့ဘုန်းကြီးတို့သစ္စာတရားပါပဲဘာတရားလဲသစ္စာတရားဘုရားမြတ်သစ္စာဆိုတာဟာယန္တူလားမိတ်ဆွေလားအဲ့တော့ယနေ့ဘုန်းကြီးတို့တရားဓမ္မတွေမိတ်ကောင်းဆွေကောင်းရှိတဲ့ပုဂ္ဂိုလ်တွေဘဝတန်ត្រာမှာချမ်းသာပြီလို့ဝမ်းသာရမယ်ပေါ့ဒီတော့မိကောင်းဆွေကောင်းရှိတဲ့ပုဂ္ဂိုလ်တွေလူလောကမှာလည်းဘယ်တော့မှမတွေ့တဲ့ဘူးလို့နော်မိကောင်းဆွေကောင်းရှိတဲ့ပုဂ္ဂိုလ်များပိဿုပ္ပံမှာလည်းအထက်တန်းကြရမယ်ဓမ္မထလာရောက်သလိုတန်ត្រာမှာလည်းအပေရိကပြိပြီးနိဗ္ဗာန်တရားဝင်နိုင်ပါတယ်အဲ့တော့နိဗ္ဗာန်တရားဝင်သွားတဲ့ပုဂ္ဂိုလ်တွေကကလျာဏမိတ္တဆိုတဲ့မိကောင်းဆွေကောင်းဖျားတူတော့မိကောင်းဆွေကောင်းအမိကောင်းဆရာကောင်းတွေနဲ့တွေ့ကြကျွတ်က
ကျုံညဆုံညလို့သူတို့နဲ့ပတ်သက်ပြီးတော့ဘုန်းကြီးတို့လောကဒီပတိအနေနဲ့တန်တရာကနေကြွသွားကြတာဒီပေါ့နော်အဲ့ဒီလိုဖြစ်အောင်သစ္စာတရားဆိုတာတခြားတရားလားပရိစ္ဆာသမုပ္ပါဒရားလားပရိစ္ဆာသမုပ္ပါဒရားကဲဒီတော့ဘုန်းကြီးတို့အဓိကပရိစ္ဆာသမုပ္ပါဒကိုခေါ်မယ်တခြားခေါ်မယ်တရားနဲ့တန်ရက်ပြီးတော့ဟောဒီဆယ်ဝိုင်းကြီးကပရိစ္ဆာသမုပ္ပါဒဆယ်ဝိုင်းကြီးပါပဲဘာဆယ်ဝိုင်းကြီ
ပရိသတ်သမုပ္ပါဒ်မသိရင်ကိုเจ้าကိုမလို့ပဲလူ့ဘဝလူလောကကြီးမှာအထက်တန်းကြကြမြေနှမ်းလာလိုက်ရှိပြီးတော့မှာကိုเจ้าကိုမသိရင်ဘုန်းကြီးတို့ကဓမ္မကြီးမနာဘူးလားနားပါဘူးအဲဒါကြောင့်ပရိသတ်သမုပ္ပါဒ်ဒီလူတိုင်းလူတိုင်းနားလည်သိနေတရားနားလည်ရမယ်တရားဘုရားကိုရောမြတ်ကြီးပြင်ဘောရိပင်ရွှေပလင်မှာတရားဓမ္မကြီးပရိသတ်သမုပ္ပါဒ်ဒီသနာရဲ့ဟုတ်လားအစရဲ့ပရိသတ်သမုပ္ပါဒ်အစက
ဖျားတယ်ဖျားတယ်ဒီတရားကဘလို့တန်းပေါ့နော်ဘုန်းကြီးတို့ကုသိုလ်အိန္ဒိယနိုင်ငံဘုရားကရာဆိုတော့ခုမြန်မာနိုင်ငံကဖျားမှုတွေတော်တော်များများရောက်ကြအဲ့ဒီပုံမှာကိုဖျားကိုတော်မြတ်ကြီးဖျားဖြစ်တာဟောဒီပြိဿတ်ဘုရားကိုချက်သွားလို့ဘာဖြစ်လို့လဲနာနာတော့ဖျားဘယ်မှာပို့လဲဆိုအိန္ဒိယပွင့်တာပဲမြန်မာပြည်ဖျားမှုပွင့်ဘူးနော်ခုအမေရိကန်ဖျားမှုပွင့်ဘူးဘယ်တော့မှလည်းမဟုတ်နောင်လည်းမ
ဘုရားလည်းဒီမှာပဲပွင့်မယ်ရှင်ဘုရားတွေလည်းဒီညမှာပွင့်တယ်အဲ့ဒီနာနာနဲ့ဘုရားကတော့အဲ့ဒီညမှာပွင့်တာပေါ့သူတော့ညံဘုရားကလည်းကတော့ဝေဒနာနဲ့တဏှာကြပွင့်တယ်လို့ဒါလေးဘုသူတံမှာပါညံဘုရားကမှာပွင့်တာလေဝေဒနာနဲ့တဏှာပါတဏှာဘုရားတော့နာနာတော့ဘုရားကတော့အိန္ဒိယမှာပွင့်တယ်ညံဘုရားကဘယ်မှာပွင့်တာလေဝေဒနာနဲ့တဏှာဒါပေမဲ့ဘုန်းကြီးတို့တရားတော်မှာတွေကကိုယ်ယင်ထဲမှာဘုရ
ဒီကဘာလဲဓမ္မစရိတရားဓမ္မစရိတရားဘာစရိတရားမလဲဓမ္မစရိတနိုင်ပြီဆိုရင်ဘုန်းကြီးတို့အန္တရာယ်ကိုပြင်းပြင်းဖြစ်သွားတယ်ဒါမိတ်ဆွေတွေနဲ့အမြဲတမ်းပေါင်းတယ်အတိတ်ပဲရှိတယ်အဲ့ဒါကြောင့်ဓမ္မစရိတနိုင်ဖို့ကတော့ဝေဒနာနဲ့တဏှာကြမှာတရားမဲ့ခင်ဝင်ရမယ်ဝေဒနာနဲ့တဏှာမှာပါဝင်ရမယ်အဲဟုတ်ပြီအဲ့ဒီလိုမဲ့ခင်ဝင်နိုင်မှုအတွက်ကိုဘုန်းကြီးတို့ဒီမှာ
ကျွန်တော် ကောင်း မှာ ပရိသတ် သမုပ္ပါဒ် ဆိုတော့ ဒီမှာ ဟောပါ ကောင်း သမားကြီး ပဋိစ္စာ သမုပ္ပါဒ် ဒါ စာစကားတွေ ပါဠိ စကားတွေ ပေါ့ နော် ပဋိစ္စာ သမုပ္ပါဒ် အဲ့တော့ ခေါင်းကြီးတို့ မြန်မာ စကားတွေ ပြောတော့ ပဋိစ္စာ ဆိုတာ အကြောင်းတရားကို မှု၍ သမုပ္ပါဒ်나 သမုပ္ပါဒ် ဖြစ်ခြင်း အကြောင်းတရားကို မှု၍ အကျိုးတရား ဖြစ်ခြင်းကို ဆိုတော့ မှတ်ရတာ လွယ်တယ် ပေါ့ အကြောင်းတရားကို မှု၍ အကျိုးတရားဖြစ်ခြင်း အဲ့ဒါ စာလို ဘယ်လို ခေါ်လဲ ပဋိစ္စာ သမုပ္ပါဒ် မြန်မာလူက အကြောင်းတရားကိုမှီ၍အကျိုးတရားဖြစ်တယ်ဟုတ်ပြီတို့မြင်ဒီတဲ့အတူဆုံးစကားနဲ့မှတ်ရင်အကြောင်းအကျိုးဗါတယ်လေအကြောင်းလောကမှာအကြောင်းအကျိုးနဲ့လူတော်တရားဟူယူမရှိပရိသတ်သမုပ္ပါဒ်နဲ့လူတော်တရားဟူယူမရှိအဲ့တော့ပရိသတ်သမုပ္ပါဒ်လူတော်တရားဟူယူမရှိဘူးဆိုတော့ဘုပဲလက်တွေ့လေဟောယနေ့ညဒီမှာဟာလားယူကျေစီဟာလားတတိပဋ္ဌာန်အကြောင်းပါတရားပွဲရှိမယ်လို့တရားဓမ္မတွေကမသိဘူးလားသိတယ်ပေါ့တ
ลาโรกูบ่เตียมานาอูล่ะมานาเองเตียดาลูยาบ่ลาราก็อาจารย์นาราก็อจุรู้เป็นลาราก็อาจารย์นาราก็อจุขอเตียนาเป็ดตัวไปอาจารย์อยู่เนาะไอ้อาจารย์อยู่ก็บ่ขอเลยปริศนาตะโกบ่ขอเตียนาโรนาได้สกะลงในสกะลงในดิการมันบ่ตีอูล่ะมานาเองบ่ตีอูนาเองที่ได้ดอกเตียนาราก็อาจารย์ตีราก็อจุรู้เป็นบ่ได้เลยอาจารย์อจุ ไอ้တော့ယခုပဲထိုင်တာလဲအကြောင်းကျိုးပဲမရက်တာလဲအကြောင်းကျိုးပဲသွားတာလဲအကြောင်းကျိုးပဲစားတာလဲအကြောင်းကျိုးပဲဆိုတော့မိုးလင်းမှုကြောင့်ပြုံရှားတဲ့နေရာထဲမှာအကြောင်းအကျိုးခင်းတာရှိရတယ်အဲ့လိုဖြင့်အဲ့ဒီအကြောင်းကျိုးဆိုတာစာလူပါခေါ်လဲပရိသတ်သဘောပါဩပရိသတ်သဘောပါလက်ဆက်တာကိုယ်ကိစ္စတွေပဲလို့ဒီလိုနားလေရအဲ့တော့ကိုယ်ကိစ္စမှာကိုနားမလဲရင်ဘုန်းကြီးစောသားပြတဲ့နေရာမှာလူအပဲဖ
ဒီလိုတရားနဲ့မသိလို့လူကလူနာဖြစ်သိတခြားသွားမလားအပေသွားမလားအဲ့ဒါကြောက်စရာကောင်းတယ်ဒီကတော့ဘာလို့ပဲကြံတနာဖြစ်နေတဲ့ရှင်ဆိုင်ကြီးအကြောင်းမဟုတ်ဘူးသိရင်ဘုန်းကြီးတို့အပေမကြဘူးနံပါတ်၄ရေးကြည့်ပါလေအဲ့ဒီလိုနံပါတ်၁သိရင်အပေမကြနိုင်ဘူးတဲ့ကိုအရေးကြီးတာကလျာဏမိတ်တဲ့ဆိုမိကောင်းဆွေကောင်းအရေးကြီးတယ်နော်ဘာလဲလဲမိကောင်းဆွေကောင်းအဲ့ဒီမိကောင်းဆွေကောင်းဆိုတာကတ
ပါပါလေတစ္ဆာတရားတစ္ဆာတရားကိုခေါ်တယ်ဘုရားစာကြည့်တယ်အရိယသူတော်ကောင်းနေရာတရားတရားမိရမပေးကောင်းဆွေကောင်းတွေပါဆရာတော်သမားကောင်းမိကောင်းဆွေကောင်းမိရမယ်ပေါ့အဲ့တော့ခုဒီမှာကပရိစ္ဆာသုံးပါးဆိုတာကအကြောင်းတရားကိုပြဖြစ်ပေါ်တော့အကျိုးတရားသူများအကြောင်းလားကိုအကြောင်းလားကိုအကြောင်းပဲဟုတ်ပြီဒီတော့ကိုအကြောင်းကိုသိဖို့ဆိုတော့ဟိုပရိစ္ဆာသုံးပါးဟိုဆက်ဝိုင်းကြီးတရားဒါကြောင့်လက်စာတရားဒ
ဒီကြီးတာကဘုန်းကြီးတို့ဖလိလာနေတာမသိတာဖလိလာတဲ့အခါကျတော့ဟောကုတို့ဘယ်ကွက်ထဲရောက်နေပြီဘယ်ကွက်သွားတော့မယ်ဘယ်ကွက်ကလာပြီတက်ပြီးတော့ဒီမှာစဝိုင်းကြီးနေတယ်ဘုန်းကြီးတို့သဘောပေါက်လို့နှမဒီစဝိုင်းကြီးနေလက်လက်နေတာဘာမှမသိဘူးကြည့်ရတာရှုပ်သွားကြည့်နေကြည့်နေနဲ့ရှုပ်သွားတော့ဘုန်းကဟာကုမလဲဘူးအဲ့တော့အချို့တော်တော်များများတရားသမားတွေဘုန်းကြီးတကယ်ရင်ဆရာကြီးတွေတော်တော်များများကုတို့စ
ဒီလိုဖြစ်နေတာကိုအဲ့ဒါနောက်မှာဆက်ဝိုင်းပြန်နားလေတဲ့ခါကျတော့စောစောတန်ဒီလိုသိငါတော့ဟုတ်ပြီဟောအဲ့လိုဖြစ်ပေါ်တာပေါ့နော်အဲအဲ့လိုကိုလဲတဲ့ကာရမတွေဆက်ဝိုင်းမြင်တော့နေနေတော့ကြောက်တယ်ကြောက်ဆရာဘူးလေသူတော်မကြောက်ပါနဲ့နော်မကြောက်ပါနဲ့အဲ့တော့ဘာကြောင့်လဲဆိုတော့ဘုန်းကြီးတို့ကဆရာကောင်းရဲ့ဥပါဒိတ္တကိုရတဲ့ခါကျတော့နားလျံကိုပြောလိုက်တာရှင်းသွားမှာပေါ့နော်အ
เยโกมยาเนเยโกมยาเนโตมะอัสสะโตมะอัสสะเนยะมูละเนยะมูละโกตองวะเนโกตองวะเนตาละตองยาตาละตองยาเสียนเนเสเสียนเนเสอิสิตวยโกอิสิตวยโกอะลอยเจ่มัดอะลอยเจ่มัดอิสิอัตติอิสิอัตติตันตระมะโลจองติตันตระมะโลจองติโกสาเวติเลโกสิโกงกะสิโลไอ้สาเวเทอะอธิกะทาบิพุญิเต็งตัวเนาะกะตุมเอ้อโหญิตุญญาโลนี่โซไลมูละเนพะยามูละเนพะยาอิสานะโก เอโกอะลวาอิงาตะเสนะวาเตยาโกมานิโตมะอัสสะเนยะมูละโตวะนิตาระตัญญาสิยะเนเสอิเสวะโกอะเลยะมะอิเสยะติตะเนยะมะโตจังมีทีลิงาเลยะพุ่นนี่โลเจ็ดมาทาไปลิงาบ่เนาะไอ้ลิงาโหท่องๆพี่โลสะไว้โหตีเลยอ๋อชินตัวพี่โลโลผิดตัวเลยเนาะ ဒီမှာအစကမူလတရားဆိုတာကဒီအလေကောင်ကအဝိဇ္ဇာနဲ့တရားကိုခေါ်ပါတယ်နော်ဒါတခါတော့ခွန်ကြီးတို့ထောက်ပြလိုက်ရှင်းသွားတယ်မူလတရားဆိုတာဘာသူနဲ့ဘာသူလဲအဝိဇ္ဇာနဲ့တရားဒုက္ခဟောဒီအဝိဇ္ဇာနဲ့ဒီတဏှာကိုဘာခေါ်လဲမူလတရားလို့ခေါ်ပါတယ်ပြီးတော့အဝိဇ္ဇာနဲ့တဏှာကိုဘာခေါ်ပါလိမ့်အဝိဇ္ဇာနဲ့တဏှာဘာလို့ခေါ်ကြသွားပြီလင်္ကာနဲ့ထောက်မယ်ဟုတ်လားနောက်သစ္စာနှစ
sa dukkha ka sa a di tissa na khu ga le tu nya phi da mo ku phit ni da le ku chao ni byo ni da a le ko awisa le awisa tan na so le tu nya phi da mo ku phit ni le ku chao byo ni da be lo byo le so that shin me bo no ta ka le wu anwa so da ka di ma a dei chao na lwa ho da pisu ka ju da lwa di ba ja pisu ka chao na lwa ho ana ka ju lwa a lo le wu lwa ko kwe byo ji ba wo a dei chao na lwa pisu ka ju da lwa ဒီကုတော့အဲဒီကုတော့လည်းကိုအလွှားလဲဆိုလေးကုအကြောင်းကျိုးဒီလိုဆက်လာခဲ့တာပေါ့နော်လေးကုတော့ကဲဒီဘက်ကအင်္ဂါတစ်ဆက်နဲ့ပေါ့ဘုရားမယ်ဆိုတော့ကဲပြောဝိဇာဝိဇာသင်္ခါရဝိညာဉ်ဉာဏ်ယုတ်တာလနာဖတ်တာဝေဒနာတနာဥပါဒံကာမဘဝဇာတိပရမဏတာဒါအင်္ဂါတစ်ဆက်နဲ့ပေါ့ဘုရားဒါဇာတိပြောပါလို့ရတယ်ဟုတ်လားသုံးပါးအစဆိုတာဘာဟုတ်လဲသင်္ခါရနဲ့ဝိညာဉ်တစ်ဆက်ဒီလိုပြ
ကျန်ပြောကြည့်ပါသေနာနဲ့ဝိညာဉ်တစ္စဝေဒနာနဲ့သနာတစ္စသဘောဘဝနဲ့ဇာတိတစ္စသုဝါစနှစ်ရမူလကြာတော့ကထာနှစ်ရမူလတော့မကျေနှစ်ရမူလဘုသုံးဝါနေဆိုတာဟောဒီမှာဒီကိလေသာကိုကာမကိုဝိပါကကိုပြောရတယ်နောက်ကိလေသာကိုဘယ်နှပါးလဲဆိုတော့သုံးပါးကာမကိုဘယ်နှပါးလဲဆိုတော့နှစ်ပါးဝိပါကကိုဘယ်နှပါးလဲဆိုတော့ရှစ်ပါး ကိလေသာဥဒ္ဓမဘာလဲဆိုတော့သုံးပါးကာမဝိပါကဥဒ္ဓဝါတယ်ကြောကာမဥဒ္ဓဘာကဘာလဲဆိုတော့သင်္ခါရကာမဘဝဒီလိုတန့်ပြုံးမယ်နောက်ဘက်ကဝိပါကရှင်ဘက်ကဘာလဲဆိုတော့ဝိညာဉ်နိုင်ကာလယရဏခတ္တဝေဒနာဇာတိဥပပတ္တိဘဝဇရမရဏဒါဝိဒ္ဓဝါနေဒီလိုပြောမယ်နော်ဒီလိုဝိဒ္ဓဝါနေကိုပြောပါဘာလို့ဒီလဲကာမဝိပါကဥ
Kritao Banaba, Kama Woka, Vibaga Woka, Kritao Tumaga, Kama Unabaga, Vibaga Woka, Winye, Nayo, Talaina, Tata, Wirena, Tati, Ubabadi Boa, Sarabana. ကာလာတုံးများဆိုတာဒီမှာရည်ရတဲ့ရှင်းရှင်းနဲ့လူလေးပြီးတော့ဒီကာလာယခုပြည့်စက်ပြည့်စုံပါကာလာနောက်ဖြစ်လာတဲ့ကာလာကာလာတုံးများကိုပြောကြည့်ပါဦးလူပြီးတော့ဒီကာလာယခုပြည့်စက်ပြည့်စုံပါကာလာနောက်ဖြစ်လာတဲ့ကာလာတုံးများနောက် 七安的三个标吧，那八的，这叫七安啊吧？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 干嘛你说该叫来？为啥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 ？为
또 비속한 정치행 가봐가 나발이 나가 주치행 가봐가 나가 주치행 가봐가 이시도 하고 이루어지마 이제 아디 산라마 로정이 이루어지마 이제 아디 산라마 로정이 로폰이 기기 머신이 되고 근데 굉장히 머신이 하나 아이도 ဘုရားလည်းဖျားဆိုတော့ပြိဿလုံးဘာတည်တနာမှာတတ္တဝဘယ်ကစတယ်လဲဆိုတော့ကြေတနာလာပြီဘုဂုတတ္တဝအနေနဲ့ပုဂ္ဂိုလ်အနေနဲ့ကြည့်မယ်ဆိုရင်တဲ့မြတ်စွာဘုရားကငါဖျားဖြစ်တဲ့ရှင်ရစပြီကြည့်ဟိုတဲ့နေ့မှာဆန်တဲ့တတ္တဝတူကြောက်ပဲစဘူးညင်ထဲမှာမပေါ်ဘူးလို့ဒီလိုမိတ်တော်မူတယ်သို့တော့တဲ့ဓမ္မအနေနဲ့ကြည့်မယ်ဆိုလို့ရှင်တော့ဥစ္စာတွေ့တယ်ဘယ်လိုတွေ့တာဘုရားဖ
ကိုခွန်ကြီးတို့ဒီကာရမလေးကဒီဘွားမှာလူဖြစ်တယ်ပေါ့ဗျာ။ဘာဖြစ်တာလဲ။လူဖြစ်တယ်။လူဖြစ်တယ်ပေါ့နော်။ဟိုဘွားတော့ငါနတ်ပဲဖြစ်သလား။ဂျမားပဲဖြစ်သလား။ဆိုတခုတော့မဟုတ်တခုဘာဖြစ်လဲ။ဖြစ်မှာပေါ့။ဒါပေမဲ့လောကကြောင်းဆိုတာလဲခက်သား။အာဒီတခါကြီးဒီကမိုက်ခင်ကပြီးခဲ့တဲ့ဘွားခင်နတ်ပြည့်ဆင်းလာတယ်ဆိုသူသူနာတော့ဘောကြတာ။ခင်ဗျားကခွေးရနေလူဖြစ်တာကအဲ
ကျွန်တော်ကဒီလိုက်အန္တရာယ်ကြီးလိုက်ညီမကြီးလိုက်အတော်သတိဆိုင်ကြီးလိုက်အငရဲကြိုက်အညိုးကိုဒီလိုပြောင်းပြီးတော့ဒီလိုလာတာကိုတန်ရအဲ့လိုရှိလာခဲ့တယ်ဟုတ်လားအဲ့လိုရှိလာခဲ့တော့ပုဂ္ဂိုလ်နေနဲ့ဆိုရင်ဘယ်လိုနည်းနဲ့မှအဆမမြင်နိုင်ဘူးเนาะသို့တော်ဓမ္မနဲ့ကြိလိုက်တဲ့ခါကျတော့တခြားတွေ့တာကအဝိဇ္ဇာတွေ့တာအဝိဇ္ဇာအဝိဇ္ဇာကမြန်မာလိုပြောတော့မသိတာပေါ့အဝ
ဝိဇ္ဇာဆိုတာဘာလဲဝိဇ္ဇာဟုတ်ကဲ့ဒါကိုမြန်မာလူပြောတော့မသိတာပေါ့เนาะဒီတော့ဒီမှာဘုရားစကားလေးတခုကိုအတိပြုထားမှာတတဝဘေကစမသိတာကစပြောကြည့်ပါတတဝဘေကစမသိတာကစဒါတတဝစကဘာလဲလေမသိတာတဲ့ဒါဘုရားခေါ်သွားတာเนาะခွန်ကြီးတို့တမန်လူဒီလူညံနေမဟုတ်တော့တပည့်ညံနေညံနေဘုရားခေါ်နေတတဝစမသိတာကဆိုရင်သူအစရှင်ဘာဖြစ်မလဲအဆုံးရှင် အစရှင်ရင်ဆုံးရှင်သူဓမ္မနိယာမှာဒါရှောင်းလို့ရဘူးဟုတ်လားမဖြူရှင်အမဲရှိမဲဟလားအယောက်ျားရှင်မိန်းမရှိမဲအရှိရှိအနောက်ရှိမဲဒါဓမ္မနိယာမှာလေနော်ဒီတော့နိယာမှာဘာကြောင့်လဲဝိဘူးသူနိယာမှာကိုဖြူဖြစ်စင်တယ်ဖြစ်ပြီးရင်ပြက်မယ်ဝိပြီးရင်ဘာကြောင့်လဲဝိတယ်ကိုဒီမိန်းကိုလိုတော့ဓမ္မနိယာမှာနိယာမှာဟုတ်လားသူဗိဒ္ဓမီနိယာမှာဓမ္မနိယာမှာရှိတယ်ဟုတ်လားအဲ့သူနိယာမှာတရားအရ
마티라가 사인 띠라마 소래 띠쥐래 너 마티라 아사 띠예 소 알어 마티예 빠데 띠인 얏 마티예 띠예 어 땀이야 얏과 알어 도미 땀이야 레라 바루루 세라 레 마티루 레라 땀이야 레라 바루루 레라 레 OK
ဒီလိုက်နတ်ဖြစ်လိုက်တလားဖြစ်မဖြစ်လိုက်အာငရဲ့တိုင်းတပ်ပြတာသူတွေဖြစ်လိုက်အခွေးဖြစ်လိုက်နွားဖြစ်လိုက်မြလူဖြစ်လိုက်အမျိုးမျိုးဒီလိုတန်တရားမှာလဲနေတာဟာတခြားရောက်နေတာလားမသိလို့လဲတာမသိလို့လဲတာမသိတာကိုဘာခေါ်လဲအဝိဇ္ဇာမသိတာကိုဘာခေါ်လဲအဝိဇ္ဇာလူဖြစ်ရင်တန်တရားလဲတာစာလို့ပြောတော့အဝိဇ္ဇာကစမြမလို့ဆိုတော့မသိကြတာအဲ့တော့ဘုန်းကြီးတို့ထက်လေခြင်းသေးတယ်ဆို
ya lila me tiya sari tha ya me ho suni ya me mi nya ya me hola jama tan kisa bo no aidi lo lout de kha jaro ma ti ti de tiya ri ba pyu me ti la ma ti ti de tiya ri ti la pi lo aidi ati ri ko ti pi yin khong yi lo de ka la ma ri chin ya ti pi ba lo wa chin ya me a ra jao tattwa asa awisa ga da jao tattwa asa ma ti da ga nyama lo pyan lai do tattwa asa ma ti da ga du ni ma ti yin sa ywe ti yin song de မတိရင်စတယ်တိရင်စတယ်အဲ့တော့မတိတာကနေပြီးတော့ဒီတော့လဲတဲ့အတွက်တိရင်ရက်သွားတယ်ဟုတ်လားမတိရင်ပတ်တယ်တိရင်ရက်တယ်ဘာလဲလဲမတိရင်ပတ်တယ်တိရင်ရက်တယ်အဲ့တော့ဘုန်းကြီးတို့ကဆက်ပြီးတော့ကိုယ်ဓာရီနာဓာရီသီဓာရီပရိဒါနီနေဓာရီဥဓာရီနာဓာရီဒီလိုဆက်ပြီးတော့လှည့်မလားသို့မဟုတ်ကိုယ်ဓာရီနာဓာရီသီဓာရီပရိဒါနီနေဓာရီကိုဖြတ်မလားနှစ်မျိုးပဲရှိတယ်ဘယ်နှမျိုးရှိလဲနှစ်မျိ
Weza. Tiraga. Weza. Tiraga. Weza. Tiraga. Weza. Matiraga. Weza. Looking a Weza, eh? Weza. The Malugero Matiraga. A Weza. Tiraga. Weza. And looking in Punyu de Carimaria. A Weza Agua Mala. Weza Agua Mala. Weza. Pogu Dorala. Tama Dorala. Pogu Weza. Dora Amagune. Shady Quaco. Mama can a wizard in a jumble. No, Papa is a wizard in a shape where Takaraka Punyoma, Sadoni Payan, and wizard do the two in the movie. But wizard in Paruti, Pajak of Yamizura, Jeruma, Muginima Baba, and a queer. Oh, then goody down your man and a wizard to wizard on she did it. Ero Aku Fama at the Hola. Ero Eraka Pogu, Dora, Pogura, eh? Pogu, Dora, I got a guy, Pogu, Dora, like Tamadora. Tama, Maria, she who? No? Edo, Wiza, Wiza, so the Tamara, Puma came. Edo, Akuma, Wiza, Suraga, Apima, a chode, Kelly, Tamura, the Wusson and Shida, oh, Yenema Shida. Mamma Shida, eh? Yenema Shida. Had a Punyo, praise that over the drama, when you do it, the water and the gem, which are Ugo did that. Lingali Yita, but Yita, Wiza, Pemani, Mimi, Simani, ha, clear that is on Wiza, the state any rabbit, to the Gara Pola. Edo. The Catalina, my memo, then Cara would use with you. Then I saw more lady than Tara. She did. That you need a talent. And we have a money, let's know. Say, Tama. We have a money. Say, Tama. Did you know? I say, Tama said, we that say a tidy thing, but did I say? But did I say? When I got off, you know, the Garmani, but do that needed a canara needed a bruma with you. And I needed the minute, dear Sweden, you that does alone need to be out. That does alone need to do that. Did I let? To get a canara, never let me. To get who, Matida Pogo. The chapter that we that you know. To me, always that the good deal, a good deal. They will go to Boha. They will go to Boha. Boha, nothing by out. Raisa, Boha, nothing. To me, when I turn out to Raka Chin. Tamulan is our home senior, no? So I never see it. But it's over the other Tawe or Dubsin at Tawe, Ratigo. So, Mulan is not going to do that. ဝိဇ္ဇာနဲ့တန်းဆိုဝိဇ္ဇာဆိုတာကတခြားတရားလားမသိတာလားမသိတာပါဗျာဒါအခြေခံဖွင့်နေနော်တဏှာဆိုတာကကကချင်းလို့တတ်မှတ်တာပါတယ်လေချင်းဆိုတာကကမှာစာကျင်နေအာကြည့်ကျင်နေအဝတ်ကျင်နေတွားကျင်နေလာကျင်နေကြွားကျင်နေဝါကျင်နေအဲ့ချင်းမှန်တဲ့မြောက်ဥပါဖို့လေတဏှာဆိုပြီးချင်းမှန်တဲ့မြောက်ဥတည်တဏှာဆိုတရားကိုကောက်တော့လောဘတရားကိုကောက်တော့လောဘအဲ့တော့ချင်းများများချင်းချင်းနေတဲ့ပုဂ္ဂိုလ်ဟာဘာတ
Loba a chau chinye wa a chua bala me peita bala le kogo chicken ney le ba bala le peita a tada mi zeni kemo chicken ney le si ba oza yalu go ney wo chicken ney le lobi peita so lo te kada kada wo loka le kala sa ka biwa ra wo pedu we pepe ko mi dalu kena be ko si wa kena be ko yalu go ney sena be ko go ne tada ne kena be poni ne duwa alu su lo biwa re sena ji ma kene lu lu shi. ไอ้โลกเคนไหนเคนไหนเตียกูก็ตัวบาผิดเลยคณะครับรู้เพียงพ่อนี่โลกบดุอุชุเลยคณะอุชุนี่ล่ะเนาะถ้าจังบลู
တဏှာအုတ်ချုပ်တဲ့အောက်မှာဘုန်းကြီးတို့တက်တက်လို့တက်တန်နေရလို့ခံရတယ်သူတို့အဲ့ဒီအုတ်ချုပ်နေတာတဏှာအုတ်ချုပ်မှန်ကိုမသိဘူးမသိအောင်ကာဝေထားတာဘာလို့လဲအဝိဇ္ဇာမသိအောင်ကာဝေထားတာကအဝိဇ္ဇာဒါပြင်အဝိဇ္ဇာကနေပြီးတော့သူ့နောက်ကိုလိုက်ရင်တခြားကောင်းမလားတိရိစ္ဆာန်ကြီးသွားမှာတိရိစ္ဆာန်သွားမှာသူတို့ပြင်ယနေ့ဘုန်းကြီးတို့ကဲကောင်းပြီဒါဘုန်းကြီးကဒေသနာတွေခေါ်တာဟုတ
모아 아장 모아 위사 아장 소인 호아 아주가 바람래 트레이션 도미 로바 아장 소인 호아 아주가 헤이자 도다 아장 소인 아주가 호비 도미 아장 아주 너 애로 아장 주 소라 로가마 아장 주마 로거 디아우리 마시 또 아장 아주 뒤로 아장 오 뜻사 보여 도무리아 뜻사 피네 로가 니네 뜻사 보여 바 뜻사래 엄마 로바 소라 차라 도무리아 뜻사 로바 아장 우디 뜻사네 보여 도무리아 뜻사 로바 아장 피네 또 엄마 떼이다 소래 아주 보여 보라 떼이다 아주 야다 떠라 도카 뜻사 떼이다 아주 야다가 도무리 피네 아장가 도무리아 뜻사 아주가 도카 뜻사 내가 내 니로라 로와 못 봐 에러 그 본인으로 허니래 나리래 야 디차디야라 뜻사디야 에 뜻사디야가 사우대만 시대가 그와 디드나진에 시대가 되게 시니라가 꼬마 시니 꼬마 시니라 꼬마 시니래 꼬마 시니래 뜻사디야고 못이인 사다로 아바야 따닥기야 따리다서 뜻사 못이래 보고미야 니미야이야 바래래 아베 리바 어 예 트레이사디야 아두리가 배보보네 바래 리바 에라가 몇소비야 따이야 호래 디드나 호비 로빈 패야 따이에 호래 우사 본인으로 레바 칸에오 이러마 빠리자도 모바일 치친 오비안 비로 까이 너 치친 오비안 까이 까이도 꼬마 어버이자디 블럭 피니들에 따나리 블럭 피니들에 서라 꼬부하니 꼬비안 하마 보 너 아이로 띠띠네 띠하구 마띠다래 부둘래 어버이자 마띠띠네 띠하구 띠다래 어버이자 이러 본인으로 어버이자구 꼬니니니 마 탈라이 사유리네 꼬래오 라이 소래 너 Tisa liba, tisa liba, matinya, matinya, kueta peika, awiza, kueta peika, awiza, tisa liba, tisa liba, matinya, matinya, kueta peika, awiza, kueta peika, awiza, era ni kau suji, tisa liba, tisa liba, matinya, kueta peika, awiza, tisa liba, matinya, kueta peika, awiza, tisa liba, matinya, bale le. Awiza, no tisa liba mati daba kole. Awiza. Lepas ni, acau tisa kat muriya tisa. Kuna acau tisa, no loba acau so ini loba kat bati tapi mana? Muriya tisa. Loba acau ni hua acau ka? Loka tisa. Lepas acau ni mati usoh ini batu pih. Awiza. Acau mati ini le? Awiza. Acau tu muriya mana mati? Acau doka uti ba? Doka. Lepas acau doka tisa mati dah le? Awiza. Eh lo, doka ya acau so le, tu muriya gua mati dah. Awiza. Doka yau ni deh, doka tisau mati dah, awi dah tu. Eh, doka kali, doka yau mana mama mati, doka ni tu, tuai cina sih tu, mampu. Doka kali, tuai me lumban di mega desa. Doka kali, tuai me lumban ha? Mega desa. Eh, doka kali, tuai me lumban ha, mega desa tu. Tuai me lugu, melukang, mati ibu suri lewe, mega desa mati dah. Bahu mati dah le? Mega desa. Mega desa mati dah, betul kau mule. Oh, awi tu ni. Tuan lembu mah mesti tuan dia ni ajar ni mah, ajar ni aku suruh, eh raga niroda suruh, doka cuni nama mesti dah, jauh niroda tu sama mesti dah ni, oh tu betul sali bah pun lembu semua ni, no, rata muri ada sama mesti dah, doka tu sama mesti dah, meka tu sama mesti dah, niroda tu sama mesti dah, woi dah bukan cek pun dah, lihat, tahu tu sali bah mesti dah, ha, woi dah, kau bini lumi, tu sali bah ga. ไอ้สวัยเนี่ยมาชิดานะกูมาชิดาโอ้มาชิดาคือลูกเนี่ยพ่อนี่เราจะการมาเลยตู้ปงนี่นี่ก็ที่สารีบ้าหูมันตีได้ยังมันตีได้ยังบาปเช่นนี้ละโอ้ยจับเช่นนี้เนี่ยเป็นกูตัวมึงเรื่องเสียโอ้ยจับเช่นนี้เนี่ยเป็นกูตัวมึงเนี่ยพอไปที่ตรงนั้นเนี่ยอยู่ริเวณหัวหน้าเลยก็กูเลือกอยู่อันเป็นผู้ขันอะไรเนี่ยฮะทุกอย่างแต่เนี่ยเด็กนี่ที่เราลงเนี่ยโอ้ยจับเราเช่นนี้เนี่ยบาปเช่นนี้ละเนี่ยที่บุญยี่จีรบ่เนาะก็ที่เราพ
Anesa doka anatta atupa no. Tane myu pya le. Le mi pya anesa doka anatta atupa. Tane ku shi le. Le mi. Aro anesa so da ka anatta na le ne. Bodo ba anesa a myae bi shi. A doka sin ya chi anatta a so myae. Ala atupa so da sat so yun sa kwe kaung le so lo.
ที่พวกนี้โลกขันธ์จี้หาย้อนชาตะเวก้าวหน่าล่ะแม้เสียก้าวหน่าจริงจ้ะพี่เนาะถ้าจังแล้วสรอกขันธ์กูทุกคนโหสัญญากันนี่ชีวิตดวายา9บอกสิเนาะดวายา9บอกว่าถั่วตะญาหาเมมโหเสียบะเนปุ๊บป่ะครับแม้สีก็ถั่วเตพิสิเลยเวดกาธรรมะนี่เมมโหเสียไปครับถูกมั้ยนักงานก็ถั่วเลยครับป่ะมูบะซักก็ถั่วเลยအဲ့တော့ဒီကုလို့တစ်ထဲလို့နာနှကောင်စသဖြင့်ဒွါယာကိုးပေါက်ကထွက်လာတဲ့မှန်မမြတ်ဟာမေမောတွေ့တာစရာတိမ့်ထားစရာဘယ်နှခုပါလဲ။ခုမှတော့တိမ့်ထားဘူး။နော်။ညောင်ကြည့်ရမယ်နော်။အဲ့တော့တခုမှလားတိမ့်မထားတဲ့အမေစာရေးစရာတွေကိုနေဗျာ။ဘယ်လိုကိုနေအမေမျိုးလုံးကဘယ်လိုသုံးရလခုံးနေစအမေဒါလား။တဲ့အဲမျက်ခုံးကဘယ်လိုအမေမျိုးလုံးကသံမင်းမအမေလေးကျင်းစားလိုက်တာ။သံမင်းမဘလုံးရောက်ပြေးသားပြန်လိုက်ဘာညာမလဲ။လာလာလာဟာလားအဲ့တော့ရှိဆံမင်းလည်းပဲတကယ်တော့အတူပါပဲဆံမင်းလည်းပဲမျက်လုံးလည်းပဲမျက်ခုံးလည်းပဲအဲ့တော့သွားလေးနဲ့အမေပလဲလုံးလေးနဲ့စီစို့လာသေးတယ်ဗျသဘောတူကကိုသွားကိုကြွ့ကြတော့ကင်ညီစိတ်မို့ခြေတော့တဲ့တော့မထီချင်ဘူးလေဒီတော့သူ့ပါလားအတူပါအတူပါ32ပါတော့ကွတ်တာကအတူပါလေဘုန်းကြီးကလည်းလည်းဟိုစပြီးတော့ရှင်းလောင်းနေကြောင်းပုတ်ပြီးဆိုတဲ့ဒါလေးတွေတင်တင်ပေးလိုက်တာအဲ့တော့နော်ဒီတာလောမနာကဒါနမနာစသည်ဟဟအမျိုးတက္ကမထနေရှိတာကို30ပြောထားတာအဲ့တော့ဒီဆံမင်းရဲ့မွေးကြီးရဲ့ခြေစလေးရဲ့သွားရဲ့အေးခွေးရဲ့အေးပိုင်းအယူအကျော့ပါ냐သူအားလုံးကိုပေါင်းလိုက်တဲ့အခါကျသူ့ပါတစ်ခုပါမရှိအတုပါရေဘာလဲလဲအတုပါဘာလို့ပြင်အတုပါဟာစာအုပ်ထဲမှာရှိတာလားကိုယ်ပါရှိတာလားကိုယ်ပါရှိတာကိုယ်ပါရှိနေတဲ့အတုပါကိုကိုယ်မမြင်ရင်ဘာဖြစ်မလဲဝိဝိတာရှင်းသွားပြီဒီနားမလဲစလုံးမပါဘူးနော်ကိုယ်အတုပါကရှိတာလားမရှိတာလားရှိနေတဲ့ကိုအတုပါကိုမြင်အောင်ကြည့်ရအောင်ဘာလို့အောင်လဲမြင်ရပါဘူးလို့ပြင်ဒကာမတို့ခေါင်းကြီးတို့စပြီးမနေမိုးလို့လို့ညလုံးလုံးလုံးကိုလို့အိယာထပြီးတော့မျက်နှာတက်တာဟာသူ့ပါမြင်ရမလားအတုပါမြင်အတုပါမြင်လို့ဟာငါယုံကြည်ရလှလာတယ်အတုတက်လာတယ်အစင်းသေးတယ်ဝါလာတယ်လှလာတယ်ဆိုရင် तू ကသူ့ပါဘာတဲ့လဲသူ့ပါလို့ပြင်မျက်နှာတက်တာဟာတင့်တယ်လို့လားမတင့်တယ်လို့လားမတင့်တယ်မတင့်တယ်လို့မကောင်းလို့မျက်နှာမတင့်ရင်ပုတ်ဆုံးနိုင်တော့မယ်လေအဲ့တော့ပုတ်ဆုံးနိုင်မယ်ဆိုတဲ့ဒကာမတွေตุบะอัตตุบะอัตตุบะเออกูอ่ะญัตนาติดดิสิโอ้ดิอัตตุบะอัตตุบะดิอัตตุบะมันโญญัตนาติดเนี่ยอัตตุบะมันญัตนาနှလုံးသွင်းရပါไอ้หลูก็ต้วมูล่ะผมนี่ก็เลยต้วมอ่ะมาจับตาเนี่ยเนซ้อมาพอก็เนเนซ้อดิกูเตียวเนี่ยญัตนาติดเนี่ยฮะอัตตุบะဆိုတော့กูจောက်น่ะนะเสกอ่ะอะไม่ผิดหูหรอล่ะโดก็เลยไม่ติดหรอกไม่อยากติดก็ติดอ่ะอมันเตียกูดิญัตนาเนี่ยมาช่วยดิအရာတွေကမျက်ဝတ်တွေဟာသူ့ပါလားအတုပါလားအတုပါအတုပါမြင်အောင်ကြည့်ရပါပေါ့ဆိုတော့အတုပါကိုအတုပါလို့အမှန်မြင်တာဝိဇ္ဇာဉာဏ်အတုပါကိုအတုပါလို့မမြင်တာကဝိဇ္ဇာဉာဏ်ဒီလိုဖြစ်ရင်ဘုန်းကြီးတို့ကဲကုအဲနာရတရားနာဉာဏ်ကနေတင်နေတဲ့ဉာဏ်သာတင်နေတာကကိုယ့်ကိုပြန်မေးငါအတုပါလို့ဘယ်နဲ့ကမြင်လဲမေးလိုက်မြင်ရလားမမြင်ဘူးမရှုရင်မမြင်ဘူးမသိရင်မမြင်ဘူးဘယ်လိုနှလုံးသားမှမသိဘူးအဲ့တော့ကိုသိရင်မြင်ပြီပေါ့အဲ့တော့အဲ့ဒီလိုမသိတဲ့အချိန်ကြီးတက်တလို့တက်တန်ညာလုံးကမသိတာတို့ပြင်မသိတော့မျက်နှာတက်တာကဝိဇ္ဇာနဲ့တက်တာလားအဝိဇ္ဇာနဲ့တက်တာအဝိဇ္ဇာရှင်းသွားပြီအဝိဇ္ဇာနဲ့တင်ရင်အဝိဇ္ဇာနဲ့အဝိဇ္ဇာဆိုတဲ့ဘဝနဲ့တင်ပေသွားမယ်တိရစ္ဆာန်သို့တော့မရောက်သေးဘူးနော်တိရစ္ဆာန်ပြီးသွားဖို့တော့ဒကာတို့မတွေဟိုရင်းပြောလို့ပဲဟဟကျူတင်လက်မှတ်တော့ဖြတ်ထားတာပဲခီးသွားတဲ့လူတွေပေါ့နော်ဘုန်းကြီးတို့လိန်လက်မှတ်ကိုဒီမှာဆိုစင်္ဂိုက်တက်လာတော့ကကျူပုံပဲလုထားတယ်အဲ့ရိုက်ကြသေးကြအောင်လေအဲ့ဒီလူပဲအဲ့ရိုက်ကြတော့ကထားသွားလို့စိုးရပုံပဲလုပ်ပြီးသားเนาะကိုလည်းပဲမျက်နှာတက်တဲ့ခါမှာဒီအမှန်အတုပါကိုမမြင်ရင်သူကဘာညာလဲအဝိဇ္ဇာအဝိဇ္ဇာဖြစ်တိုင်းဖြစ်တိုင်းကျူတင်ပြီးတော့ပုံပဲလုပ်ထားတာလက်မှတ်ဖြတ်ထားတယ်ဒီပဲသွားတော့မသွားသေးဘူးเนาะအဲ့ဒီရောက်ရင်တော့တေချာပေါက်သွားတော့မယ်မတေချာမှာဆိုတော့ကိုဘာလုပ်ထားလဲလက်မှတ်ဖြတ်ထားတယ်ကျူတင်လက်မှတ်ဖြတ်အဲ့တော့ဘုန်းကြီးတို့တခါတော့လက်မှတ်တွေကိုနင်းနေတော့မဟုတ်ရှိနေတယ်နေ့စဉ်နေ့တိုင်းပေါ့ဟုတ်လားအဲ့ဒါကြောင့်မလို့မျက်နှာတက်တာစပြီးတော့ဝိဇ္ဇာဉာဏ်ရအောင်ရည်ကြည့်တယ်။ဒါတော့မသိရင်ပတ်တယ်သိရင်ရက်တယ်ဆိုတော့ဝိဇ္ဇာနဲ့မျက်နှာတက်တော့ဘာဖြစ်မလဲ။တရိစ္ဆာန်ဘာဖြစ်မလဲ။တရိစ္ဆာန်ဒါပြင်အဲ့ဒါကိုတက်ရည်စကားသုံးကြအောင်နော်။အားလုံးတရားတာတဲ့ဟုတ်လားကိုမိတယ်ပါလေချူကြီးလေးလေးလေးစားပါလေ။မချိမဲ့နေဖြစ်လို့ခွန်ကြီးပြောတာမဟုတ်ဘူးနော်။ကျော့ဟောလို့မရဘူးဟုတ်လား။အဲ့တော့ဟိုကမောဟနဲ့တင်ဘာဖြစ်မလဲ။တရိစ္ဆာန်မောဟဆိုတာဘာလဲအဝိဇ္ဇာအဲ့တော့ဒီလိုပြင်မျက်နှာတက်တာအတုပကိုမမြင်ရင်ဘာတက်တက်တက်ပြောမလဲဘခုလေဘာဖြစ်မှာလဲဩဒီလိုပြင်တက်ရိုက်စကားဆိုရင်ဘာတက်တက်မလဲတိရစ္ဆာန်တွေတက်တက်ပြောမှာဒါမှတိတိကျကျမှန်မှာ
Kau orang lusuh kira ahuji, tegar kira cerok. Nenek tadi ada orang bade tadi. Eh, lah tegar ama amal dijauh jangan lah. Punya urusan lagi. Tuh, perisian rumah sih dewu. Tadi ya perisian ni tadi tu tu mampu sih malu cuci dia orang. Perisian sih malu cuci orang macam macam dewu lemba tu macam lagi. Eh, di luar lemba bau ni punya luar negara ni macam itu ni. Budak cakap orang bau no. Tanya, luar yang bau ni ni apa? Siapa siapa? ไอ้ดีดอมไอ้ลูกเนี่ยนะที่เด็กกูกูเล่าว่าเขาเรียกเซมยองสุดเลยเนี่ยกูเข้มงวดในสิ่งต่างๆเขาเลยภาษาอีเล่ที่เราเล่าว่าเจเนเข้มงวดเจเนภาษาอีสานเราไอ้ลูกเชื่อมันได้เอาเดี๋ยวกูเข้าดูบ้านเลยแต่นาสุราก็รอบ้านแต่นาสุราก็รอบ้านลูกเนี่ยไอ้ที่เชื่อมากูเข้มงวดด้วยได้รอบ้านสิวันแต่นาสิวันมีเก่งมีส่วนที่กูกดไปด้วยไม่ได้ไอ้ที่เชื่อมโยงเลยกูว่าที่เรียนเนี่ยมาเนี่ย ก็อยู่เบี้ยเบี้ยเนี่ยตีรันดีกูสิถ้าอยู่กูไม่อยากไปตีรันดีกูที่ที่กันเตะบอลเนาะตัวนี้ได้เตะได้เนี่ยไทยนี่เนี่ยตีวาระดีตัวนี้น่าเตะเนี่ยแข่งเตะตีวาระดีสิเอรีลูมีนมาตีเตะเนี่ยตีนี่กูตัวเตะนี่พวกกูบาดเจ็บเจ๊จ้าตีจ้าสุดลมจุดเอาอะไรกูบอกเนาะเตะอีมาโนแต่ตอนนี้อายุรุ่นเนี่ยพี่แล้วกูจะพูดดีมาเลยเสียรู้เรียกคะแนนเนี่ยสุดลมปูนยามเลยลมปูนยามเลยพอเรื่องกูเนาะ ไอ้ลูกเชียนแต่ดาบอะไรพอดีไอ้ลูกมาแต่ดาบกูส่วนคนอื่นแต่ลูกแต่เดียวนี่ไอ้ลูกตัวก็เลยดูตอนนี้มาอดีตดีกว่าแท้แค่ไหนพอยกูรอแค่บอกอย่างนี้แค่บอกว่าปริศนาตัวมากูนานเลยลูกตีตัวอีมาเลยเลยวิจารณ์เนี่ยตีมาเลยเลยลูกเนี่ยโคโรงอะมาตีเลยตัวว่าปริศนาลูกปริศนาอยู่ตัวนี่แล้วพอกูตีวิสุพุนิโรปริศนาอยู่ตัวมาละมาตัวเราตัวเราพูดปริศนา แต่ในสัมผัสตัวบุเวชันเรื่องมันเด็กอากูวิชูดีดอกเลยวิชูดีเด็กสุดแล้วก็เด็กชาลังวิจัยเนี่ยนะไอ้เราชีวิตเนี่ยอเมริกาสู้จีนเนี่ยอากูสู้ไรแต่เช่นเดียวมีตัวชาลังตัวก็จะพิจารณาตัวมันบ้างละไอ้เราตีเรื่องสุดเลยก็ที่เราจีนตัวจะมาสิสโลเวเลียนไม่ตัวอะไรไปหามีนาตีเลยแต่ถามมาอย่างบ่ก็แต่ถามว่าหลอมเลยมีนาตีเลยมีนาตีเราตีเนี่ยไอ้เราตัดที่ประชาบาลเลยไอ้เราตีเราเลยก็ที่เอวก็โดนวิจัยเนี่ย ที่วิจารณ์เนี่ยก็มาคู่กูเกี่ยมาวิจารณ์เกี่ยมาแล้ววิจารณ์เกี่ยมาไอ้เราคู่กูวิจารณ์กูตัวเราเนี่ยธรรมะตัวเราไอ้เราวิจารณ์เนี่ยมาคู่นี้เราถึงการเราเนี่ยอากูพิสูจน์มาเลยฉันดารุตันนามาเลยเบริกามาไปไหนกูละไปไหนเนี่ยไอ้เราวิจารณ์เนี่ยมาคู่เนี่ยใครจะรู้คนละเข็มมือตัวเดียวกูอารมณ์ย่อเฮ้ยกูฮะวิจารณ์วิจารณ์เป็นคนละตัววิจารณ์เนี่ยอุ้มสองลง สารสารว่าอุ้ยจะเนี่ยอุ้มสองลงพอดูดีขนาดสิเลยด้วยขนาดอุ้มบาลูอ่ะมันเลยท่านาพยากรณ์อะไรดีมันเลยแต่เงาอุ้ยจะเป็นสองขยันเลยอะไรล่ะยี่ชัวเลยก็เอริลูมิโอขนาดอุ้มบาลูอย่างนั้นมันมีอดีตเลยแต่ดีเนี่ยเที่ยงเอร่าอุ้ยจะเนี่ยเลยสองยันอ่ะวันนี้สองยันอะไรเอร่าอุ้ยจะเนี่ยมาสองยันอย่างประตูเนี่ยสองยันอุ้ยเอร่าอุ้ยจะเนี่ยสองยันที่ชาวตัวมันละตรีสามีตัวมัน ไอ้เราเวทเวทจะพิจารณาดูในตัวแบบดูแลอะไรแต่นาแต่นาเราไม่สู้เรียกเพื่อตัวมันเลยเจ้าที่อาการรูปมาสาวสารกูนั่งชูร้องเลยน้องนี่มาเสียเอาหน่ะเราจะเล่าเรื่องนาบีน้องนี่จะเล่าเรื่องที่เรื่องเส้นเดียวกันนะบุ๊นน้องเอาไปเรื่องตัวแบบเดียกันน้ามาเลยลูกมาที่เดียวพูดอยู่ลูกชิจูมันเนี่ยเดี๋ยวลูกเสียเราใช้ยังไม่ได้ปะเนี่ยนะไอ้เราเนี่ยพูดอยู่บุรานะเดี๋ยวลิซ่าเช่นเนี่ยบุ๊นบ้านนี้มาเช่นอะไรไอ้เรา นี่ผมชงอะไรอุ้ยจ้ากัดที่สาลีบ้างผมไม่ได้รู้มาอุ้ยจ้ากัดจ้ากัดเชี่ยมบ่เนาะดูยีน่าซาจีน่าพันยาจ้าหน้ามาเดียกัดเชี่ยไอ้ลูกเชี่ยสุดเลยปงเรนี่เนี่ยมาทันเลยโอ้จ้าหน้าสุดเชี่ยมาสุดหรอโอ้เชี่ยสุดเราโอ้ตั้งยาดีซาเชี่ยมอยู่ผมบุ๋นเนาะลูกยีน่าจีจีน่ายาจีน่าเคมีจีน่าพันยาเชี่ยมาเดียกูเตี้ยวกูเอาดอกไปเลยเอ้ยอะไรกันเช้าละบุญอะไรเนี่ยเอ้ยบุญอะไรเนี่ยสุดหรอพงศ์นี่เราเด็กการเ
ม่ได้ไหนกูล่ะไอ้น้ออวิชชาตนะยีต้อมนี่กูตัดไล่ยินแจ่เนี่ยล่ะตันตระมาอกุรุยัดออกไปเลยだจ้องไม่ติยินปั๊นติยินยัดออกไปเออแล้วยินนี่มูลน่ะเนี่ยกูสาชิมีน้องนี่จะรอแจ่เนี่ยธรรมอสินนี่ดูออกหรอล่ะเออพูดดูตะนี่เตียนาพี่รอยัดได้ฉิงนี่ตะนี่ตันดีกูลาแล้วตัดตาหมดเลยคิงกูเออ15นาทีหลอกนี่เตียถ่ายมั้ยล่ะโอเคไอ้เรากูกระเตียได้ออกไอ้เราเลวชี้สรมิดาพูดเลยจ้ะ